Malum değil. Dinlerim sadece de yavrum. Dinlerim sadece kemal. Diyan ye ben şimdi pide. Piyan şimdi ah. Numara da dağın çengi olsa bido. Şiko buzo. Umyo men şo. Kro çabası. Namo Tathagata Bhagavato Arahato Dhammadambuddhaya. Namo Tathagata Bhagavato Namo Tathagata Bhagavato Arahato ဒီနေ့ဒုတိယနေ့သားများအားလုံးမင်္ဂလာပါဒီနေ့2023ခုနှစ်ခုနှစ်လပိုင်း15ရက်စနေနေ့ဝိသုဒ္ဓိမေပရမစင်စာအုပ်စာမျက်နှာ258အောက်ဆုံးစာပိုင်းပီတိတန်ဘောဇဉ်ဖြစ်ခြင်းအကြောင်းများပီတိနဲ့ပတ်သက်ပြီးတော့တင်နမှုပေါ့နော်တင်နမှုနဲ့ပတ်သက်ပြီးတော့ဖြစ်ခြင်းတဲ့ပုဂ္ဂိုလ်တွေပွားများအာယုံပြုရမယ့်အရာပေါ့လေအဲ့မှာပါဠိတော်အကြောင်းတဲ့ဒါဘုရားပြောထားတဲ့စကားပေါ့နော်ပိတိတံဘောဇဉ်ဖြစ်ခြင်းအကြောင်းကိုမြတ်စွာဘုရားရှင်ကနေပြီးတော့အာဟာရတုတ်တမ်းမှာအောက်ပါတိုင်းဟောထားပါတယ်ယဟန်တို့များသောဖြစ်ရဘုရားနဲ့အနီးကပ်ဆုံးအချင်းတော်များကအနေနည်းတဲ့ပုဂ္ဂိုလ်တွေကယဟန်တွေမြားတာမို့လို့ပဲယဟန်တို့ဆိုတဲ့စကားတော့ခဏခဏခြားတာပေါ့နော်ယဟန်တို့ပိဋိတံဘောဇဉ်ဖြစ်ခြင်းဖြစ်ကြောင်းတရားတွေမှာအကြောင်းမှန်လမ်းမှန်အနေနဲ့နှုံသွင်းတာကိုအကျဉ်းဖန်များစွာပြုမဲ့ဆိုရင်တဲ့မဖြစ်သေးတဲ့ပိဋိတံဘောဇဉ်ဖြစ်ဖို့ဖြစ်ပြီးသားပိဋိတံဘောဇဉ်ရဲ့လွန်စွာဖန်ဖန်ထက်ထက်ဖြစ်ဖို့ပြန်ပြောဖို့ဘာဝနာပွားမှုရဲ့ထဝန်းကျင်ပြည့်စုံဖို့အကြောင်းတရားပါပဲတဲ့နိမန်လက်မှတ်နဲ့အရှိကိုရှိတိုင်းလက်ခံအောင်ကြိုးစားရတယ်ဗျဘုဇင်းတို့ကကောင်းတာကိုလည်းပဲမကောင်းသလိုမြင်မယ်မကောင်းတာကိုလည်းပဲကောင်းသလိုမြင်မယ်ဆိုရင်တကယ်ပိဋိနှစ်သက်မှုရဖို့မလွယ်ဘူးနိမန်လမ်းမှန်နဲ့မြင်တတ်အောင်ကြိုးစားရတယ်တဲ့အဲလိုနိမန်လမ်းမှန်နဲ့မြင်တတ်အောင်ကြိုးစားပြီးဆိုရင်ဝန်သားစရာ၊ဒီနုစရာ၊ပျော်ရွှင်စရာ၊ကျေနပ်စရာတွေကဖြစ်လာမှာပေါ့ဝန်သားဒီနုကျေနပ်နေပြီးဆိုရင်အလုပ်တစ်ခုလုပ်ရတာသိအဆင်ပြေတာကိုလုပ်တဲ့အလုပ်ကိုကိုမကြိုက်တော့ဘူးအလုပ်မှမနေချင်တော့ဘူးမပျော်တော့ဘူးဆိုရင်လောကသိခက်တယ်နေပါနေပါပြောတာတော့မှနေဖို့မလွယ်တော့ဘူး။ဒါကြောင့်မို့ပီတီတင်နှံ့အောင်တော့ရတယ်။ဒါလည်းဟုတ်တာပဲဗျာ။ပြန်စဉ်းစားကြည့်တယ်ပေါ့နော်။ကုသိုလ်ကြီးကုသိုလ်ဆိုကောင်းတာပဲ။သူများတွေကောင်းအောင်လုပ်ပေးတာလည်းမဟုတ်ဘူး။ကုတွဲကိုကောင်းအောင်လုပ်တာကတခါကြရင်လေစိတ်မပါသလိုလိုဘလို့ချင်တယ်လို့တို့နိမန်လမ်းမှန်နဲ့ပြန်စဉ်းစားကြည့်။ကုသိုလ်လုပ်တယ်ကောင်းတာလုပ်တယ်ဘယ်သူတွေလုပ်တာတော့တကယ်ပြန်စစ်စားရင်ကုထွက်လောက်တာပြီးတော့စိတ်ဆင်းရဲစရာအကြောင်းလောက်တာလည်းမဟုတ်ဘူးစိတ်ဆင်းရဲနေလို့ကိုပျော်ရွှင်အောင်ကုသိုလ်လုပ်ရတာလူတွေကစိတ်ဆင်းရဲပြီးဆိုရင်ကုသိုလ်မလုပ်ချင်တော့ဘူးပိုစိတ်ဆင်းရဲတယ်ပြန်ပျော်ရွှင်စရာစိတ်ဆင်းရဲစရာနှစ်ခုကိုကြည့်တဲ့အခါမှာပေါ့နော်စိတ်ဆင်းရဲစရာအကုသိုလ်ထက်မှာပဲရှိတယ်မြင်ကြည့်ပေါ့ဒေါသတောကပရိဒေဝဒုက္ခဒုမနတဥပါယတာဆိုတာဒါစိတ်ဆင်းရဲစရာပဲလေအဲ့ဒါကုသိုလ်ထမမရှိဘူးအကုသိုလ်ထမရှိတာအဲ့ကြောင့်စိတ်ဆင်းရဲနေလားကုသိုလ်ကိုလောက်ပါအ
ဒါပေမဲ့နီးမှန်လမ်းမှန်နဲ့စိတ်ထတတ်ဖို့တော့လိုတယ်မကောင်းတဲ့အကြောင်းတရားတွေကြောင့်မကောင်းတာကြုံနေတာဒါကြောင့်မို့ငါတို့ဒီကောင်းတာကိုလုပ်ကိုလုံနေရပါဒါနီးမှန်လမ်းမှန်တွေးတာပဲအဲ့ဆိုရင်အိုးမကောင်းတာတွေငါကကြုံရတာမှန်ပေမဲ့ကောင်းတာကိုလုံနေတာဖြစ်တဲ့အတွက်မကောင်းတာမကြခင်ပြီတော့မှပျောက်တော့မှချိန်နှက်တာခဲ့တော့ခဲ့တာတတ်တာအားနဲ့တော့လေဦးဇင်းတို့ဘယ်လိုပဲပြောပြောယုံကြည်တဲ့စိတ်ကရှိတာမဟုတ်ဘူးဖြစ်ကောဖြစ်နိုင်လို့လားဟိုးစိတ်ကောင်းဖို့ထားပြီးတော့ကောင်းတာသာလုံနေပါဗျဖြစ်လာပါလိမ့်မယ်ဖြစ်လာပါလိမ့်မယ်ဖြစ်ကောဖြစ်ပါမလားလို့တွေးနေမယ်စာဖြစ်အောင်လုပ်နေကြည့်လိုက်ပေါ့ဖြစ်လာမှာပဲဒါကြောင့်နိမ့်မှန်လက်မှန်နဲ့သာတွေးအာကုသို့ကုသို့အာကုသို့သည်အပြစ်ရှိတဲ့မကောင်းတဲ့ကျိုးကိုပေးတတ်တယ်ကုသို့သည်အပြစ်ကင်းတဲ့ကောင်းတဲ့ကျိုးကိုပေးတတ်တယ်ကောင်းတဲ့အကြောင်းတရားလုံးနေမှာတော့ကောင်းတဲ့ကျိုးရတော့မှာပေါ့ဆိုတာမျိုးဝန်သာရတယ်ဆိုပါစို့ဗျာဥပမာပြရမယ်ဆိုရင်ဂေါတမဗုဒ္ဓဖြစ်လာမယ်သူမေတ္တာရှင်ရသည်အခုဦးဇင်းတို့အနေနဲ့တွေးကြည့်မယ်ဆိုတော့မှတွေးလို့မရတော့တဲ့အခြေအနေပေါ့နော်သူကလေးအသိဉာဏ်နဲ့ကဘာတသိန်းကြားပြီးမှဖျားဖြစ်မှာတဲ့စကားအနေနဲ့သာလေးသိဉာဏ်နဲ့ကဘာတသိန်းရခဏလေးလို့ထင်ရပြီမဲ့တကယ်တကယ်ဘဝအနေနဲ့ကြည့်တဲ့အခါမှာအထင်ကအကြာကြီးအကြာကြီးအကြာကြီးဒါပေမဲ့ဖျားလောင်သူမိတ္တရှင်တိကနိမ့်မှန်လှမ်းမှန်တွေးတယ်လေ။အိုးငါဖျားဖြစ်ပြီးတော့တော်ရတွေကိုမတိတာကိုသိအောင်လုပ်ပြရမယ်။သိနေတာကိုလည်းပဲပို့ပြီးတိကျအောင်ပြောရတော့မယ်။အိုးမနဲ့ဖန်ပဲဖျားဖြစ်တော့မယ်ပုံစံမျိုးနဲ့စိတ်ထဲမှာထက်လိုက်တော့ပျော်လိုက်တာတင်းနှံလိုက်တာဒါကြားတယ်လို့ကိုမထင်ဘူးမနဲ့ဖန်ပဲဖျားဖြစ်တော့မယ်လို့ထင်တာမျိုးတဲ့။အနိမ့်မှန်လမ်းမှန်နဲ့တွေးတာပေါ့နော်ဒါကြောင့်မို့ဘုရားပဲရှိကိုရှိကိုတရားပဲထိုင်ထိုင်ဒါနပဲလုံးလုံးသီလပဲစောင့်တိစောင့်တိအမလီငါမနေ့ဖန်ရတော့မယ်ပုံစံမျိုးတွေးလိုက်ပေါ့အဲ့ဒါမှပိဋိယဖြစ်မှာကိုခက်တာကတတာရောနေတော့ပိဋိယမပေါ့ငါလှုပ်တာလုံးနေတာဘယ်တော့ရမလဲမသိပါဘူးအေးဆိုသေးပြီအဲ့ဒါနိမ့်မှန်လမ်းမှန်တွေးတာမဟုတ်ဘူးနိမ့်မှလမ်းမှနဲ့တွေးတာအဲ့ဆိုဘလို့လို့ပီတိရပေါ်မှာတော့ရှင်ပြရဲ့ကြံကြံဖန်ဖန်တွေးုံနဲ့ရရောလာဆိုမဟုတ်ဘူးယုံကြည်မှုနဲ့တွေးခိုင်းတာကြံကြံဖန်တွေးခိုင်းတာမဟုတ်ဘူးဒါကြောင့်မို့လို့ဘုရားရှင်ကစနစ်သိကြတယ်ပြောအောင်ပါဗျာဥစဉ်တို့လေးလာမှုအားနဲ့ဒါရဲ့ပြီးတော့ယုံကြည်မှုမှန်တာရဲ့ဒါတွေကြောင့်လေတရားနဲ့ပတ်သက်ပြီးတကယ်မယုံနိုင်တာမက်ခင်ရှေပါပဲကြည်လာဒီယဟန်ဟောတဲ့တရားထဲမှာဆိုတာဒါပထမဆုံးဟောတဲ့တရားတို့ပြောပါပေါ့နော်အဲလူသားဟောတဲ့တရားထဲမှာဆိုတာဒါပထမဆုံးမဟုတ်ဘူးပြောပါမှာပေါ့နော်ဘာလို့မနေ့ကပြောတဲ့ထဲမှာတပုဒ်တော်နဲ့ပန်လေးကတရားပထမဆုံးစကားပြောတာလူကိုစကားပြောတာပြောတာနော်ခန္ဓာကြီးကပထမဆုံးစကားပြောတာဆိုရှင်မရရဲ့အဇပါလာစစ်ကြောင်းကြောင့်မြင်မှာစကားပြောပါတယ်ဖေဟာပြမနဲ့စကားပြောတာလေ။တန်ပတိပြမိုင်းနဲ့စကားပြောတာလေ။အာလောကမှာရှိတဲ့ပုဂ္ဂိုလ်တွေလောဘဒေါသမောဟသိမ့်မြားနေတာ။လောဘဒေါသမောဟများတဲ့ပုဂ္ဂိုလ်တွေကိုလောဘဒေါသပေါအောင်ပြောဖို့ဆိုတော့ဘယ်လွယ်လိမ့်မလို့ね။လူချင်းလို့ပွေးထားတဲ့ပုဂ္ဂိုလ်တရားကိုစွန့်ပြစ်ပါပြောဘယ်လက်ခံမလဲ။မကျင်တဲ့လူဆဲဆုံတဲ့ပုဂ္ဂိုလ်တရားကိုမေတ္တာစကားပြောလို့ဘယ်ရမှာမလဲ။တိကျအောင်ဆောင်နေတဲ့ပုဂ္ဂိုလ်တရားကိုသိအောင်ပြောရတာတော့ခက်တာကိုတဲ့ကန့်ချီအမှတော့စကားပြောတာရှိတာပေါ့နော်အဲခဏကြာတက္ကတွေကသိတဲ့နိုင်ပဲဗျဘုဒ္ဓကမြားလာတဲ့အခါမှာအတိနဲ့မထင်တာဘူးဆိုရင်တတိနဲ့မထင်တာဆိုရင်ဒါကအထွန်းတက်တာမျိုးအဲဆိုသူတို့တက်တာကိုလည်းကိုကလည်းပြန်ခါချနိုင်အောင်ပေါ့နော်လှုပ်ထားရတာပေါ့ယဟန်ကိုပရမသောဟောတဲ့တရားထဲမှာမက်ဂင်ရှစ်ပါပါတယ်ဗျအတွေးကိုတွေးတဲ့အခါမှာပေါ့မှားသွားမှာဆိုတော့ထိမ့်ထားတဲ့အထိမ့်ပဲနာမတဲ့ चीज ပါဘုရားကတော့တွေးတဲ့အခါမှာလူပဲစိတ်ရှင်တွေးမှာပေါ့မှန်တယ်တိရစ္ဆာန်တွေဒီလိုပဲတွေးမှာပဲဘယ်ကောင်းမဆိုတွေးတာပဲဒါမဲ့စီးလို့ပါလို့ဘောင်းလို့တွေးတာပညာရှိတဲ့ပုဂ္ဂိုလ်အတိမှန်တဲ့ပုဂ္ဂိုလ်ကျတော့စီးနိုင်ကန်းနဲ့တွေးတာ
အတွေ့အဓိကမဟုတ်အတိအဓိကဒါကြောင့်သံမာဒိဋ္ဌိပြီးမှသံမာသင်္ကပ္ပ right understanding အရာရာကိုအရှိအရှိတိုင်းအမှန်မှန်တိုင်းနားလည်မှ right thought သူတို့ရဲ့အတွေ့အကြုံမှန်တာတဲ့အရာရာကိုစီးမဲ့ကဲ့မဲ့သိတဲ့ပုဂ္ဂိုလ်တရားပါတွေ့တာမှန်တဲ့အကြောင်းမရှိဘူးတဲ့အခုပေတိတံဘောဇဉ်ကိုပြောနေတာဘောဇဉ်ခုနှစ်ပါးရှိတယ်လေဘောဇဉ်ခုနှစ်ပါးဆိုတာ body pakkhya လေဗျာမေဖို့နိဗ္ဗာန်ရခြင်းအကြောင်းတရားဖြစ်တဲ့အတွက်သာမန်စီဝါဂျီဝိုင်းလူမှုရေးလောက်တဲ့ပုံကိုယ်တွေလည်းလိုက်လို့မမီလက်လက်မမီတဲ့အရာပေါ့နော်အဲကြောင့်ဒါကြီးကဘလူးလည်းမသိပါဘူးထင်ထင်မှာပေါ့မဟုတ်ဘူးစနစ်တရားတွေ့တာအောင်သင်ပေးပြီးသားအဲကြောင့်တည်အောင်လုပ်ပါတည်အောင်လုပ်ရင်တွေ့တာမှန်သွားတာပဲအဲသူပြောတယ်လေအကြောင်းမှန်လမ်းမှန်အပြင်နှလုံးသွင်းမှုကိုများစွာပြုခြင်းသည်အရှိကိုရှိတိုင်းအမှန်မှန်တိုင်းအာယုံပြုနားလည်တာကျင့်နာစရာသိကောင်းတယ်အခုအသက်တန်းတို့တဲ့ကာလမှာလှုပ်ထားတဲ့ကုသိုလ်လေးတွေအကျိုးမပေးသေးတာကိုကျေးဇူးတင်လာသူများတော့မသိဘူးဗျာဥစဉ်တော်အကျိုးမပေးစေချင်သေးဘူးဘာဖြစ်လို့ဆိုဥစဉ်တော်ကနေဝင်တော့မယ်လေပြန်ခါနေ့မှာအကောင်းကြီးတွေ့နေရရင်ပြန်ဖို့သိက်ခက်တာအဲ့ဒါဆိုစွဲမမသိစွဲရင်နေနိုင်လည်းကြအောင်ပါဒါကြောင့်မပေးရင်နေပါစေတော့ကောင်းတာပြောတာပါအဲမကောင်းတာတော့မပေးပဲနေပါမကောင်းတာတော့မပေးပါနဲ့ဒုက္ခတော့မပေးပါနဲ့ဒုက္ခမပေးနေငါတို့ရှိတာလေးနဲ့နေတတ်ပါတယ်ဒါပေမဲ့ငါတို့စိတ်ကတအားကြီးမမှန်သေးတာဖြစ်တဲ့တော့ငါတို့မှတိုင်းမကောင်းပါနဲ့ကွာမခွဲနိုင်မခွာရဖြစ်မှာဆိုလို့အဲဒါမျိုးပေါ့နော်တချို့သိမ့်မြော်နေတာထိလိုက်ရင်လေအိုကြီးအိုမာချမ်းသာကျင်တာနှစ်ယောက်မရှိဘူး။ဘာအတွက်ချမ်းသာကျင်တာတော့အကောင်းကိုရွှေချပြီးသိကျင်တာလား။မေးစရာပေါ့နော်။သူများတော့မသိဦးစင်တို့ဒီဘဝမှာပေါ့နော်။ဒေသမှာဝိရိယကြိုးတော့မပြီးနေပြ။အဲအတိတ်ကလှုပ်ထားတဲ့အကျိုးလေးနေပဲရအောင်သွားပြရစီတော့။ဘာတတန့်တူတဲ့ကာလကိုဒါပေမဲ့အကောင်းဆုံးတော့ကြိုးစားပြီးနေသွားတာပေါ့။အခုကြိုးစားခြင်းဒီနောက်ကောင်းခြင်းအကြောင်းပါ။ပဋိစ္စသမုပ္ပန်ဒေသနာတော်ကိုကောင်းကောင်းနားလည်လုံတော့ပါတယ်အတိတ်အကြောင်းတရားတွေရှိလို့ပိစုပ္ပန်မှာအကျိုးတရားတွေကြုံရတာပိစုပ္ပန်မှာအကြောင်းတရားတွေလုံနေမဲ့ဆိုရင်အနာဂတ်မှာအကျိုးတရားကြုံကုန်ကြုံမှာပါပဲအဲ့ဒါနီးမှန်နန်းမှန်နဲ့တွေးတာအဲ့ဆိုတော့ဗျာလौသမြကုသိုလ်နဲ့ပတ်သက်တွေးလိုက်တဲ့ခြေနဲ့တာဒိဋ္ဌိဘယ်သူပါပြောပြောငါဆံရတော့မဟိငါရတော့မဟိကျင့်တတ်တာနဲ့တင်မယ်ဆေကိုပြီးလို့เนาะအဲ့ဒါကြောင့်256မှာမှတ်ချက်နေရေးထားတာရှိတယ်ဒီပါဠိတော်စကားရက်မှာပိဋိတံဘောဇဉ်ဖြစ်ကြောင်းတရားမှာပေါ့เนาะအကြောင်းမှန်လမ်းမှပြန်နှုံသွင်းတဲ့ဆိုတာပိဋိကိုဖြစ်စေတဲ့နှုံသွင်းမှုပဲစိတ်ဆင်းရဲစေတာကိုတွေးတာပြောတာမဟုတ်ပါဘူးတဲ့ကျေနပ်မှုကိုပေးတဲ့အတွေ့ကိုတွေးတာကိုပြောတာပါတဲ့တွေးပါဆိုတာနဲ့မလုံလောက်ဘူးတချို့တွေးပါဆိုတာတောကဖြည့်စီတာသွားတွေးတော့မျက်နှာရပုတ်သူပြီးတော့အခုပဲတခါတည်းမပြီးဖြစ်မဲ့မျက်နှာမျိုးသူပြောတာရှင်းရှင်းလင်းပီတိကိုဖြည့်စေမဲ့နှလုံးသွင်းမှုကိုဆိုလိုတာပါတဲ့အဲကြောင့်တွေးပါဒါမဲ့တော့ကဖြည့်စေတဲ့အတွေ့မတွေ့ပါဘူး။တော့ကကင်းစေမဲ့အတွေ့ကိုတွေ့ပါ။လူတွေကတော့ပြောကြတာပေါ့နော်။တော့ကကင်းဝေးနေနိုင်ရေ။ဘာကိုတော့ကကင်းပြီးတော့ဘလို့နေမယ်ဆိုတာဘာပြောမှန်းတော့ဦးစင်းတို့လည်းပြောတတ်ဘူး။ဗုဒ္ဓရဲ့တရားတော်အရာကြည့်တဲ့အခါမှာတော့ကကင်းစေတဲ့အတွေ့ကိုတွေ့မှာတော့ကကင်းတာ။တောကဖြစ်စေတဲ့အတွေ့တွေ့ရင်တောကဖြစ်မှာပေါ့မှန်တာပေါ့ဗျာမိကင်မှာတော့ပူမှာပေါ့ရေခဲကင်အေးမှာပေါ့ငါအေးခြင်းနဲ့ပြောပြီးတော့မိသွားကင်လို့တော့မရဘူးလေဗျာအေးခြင်းရင်အေးစေတဲ့ရေခဲကိုကင်ပါဒီတိုင်းပဲပျော်ခြင်းပျော်စေတဲ့အတွေ့ကိုတွေးပါရှင်မြတ်ရဲ့ပျော်စေတဲ့အတွေ့ဆိုဒီတော့ဘာနဲ့ရွေးမှာတော့အဲ့လောက်ဒီမတုံးနဲ့တော့ဒီကိုယ်တို့ဖြည့်စေတဲ့အရာသို့မဟုတ်အပြည့်ကင်းပြီးတော့ကောင်းကျိုးပေးနိုင်တဲ့အရာကိုတွေ့ရတယ်
နောက်ဆုံးလုံးလောက်တယ်ရှင်ပြရဲ့ဒီတော့အဲ့လိုမလိုက်နိုင်တော့ဘူးသာနေခဲ့ဗျာမလိုက်နိုင်မှတော့နေခဲ့ဗျာအဲ့လိုပြောမှာပေါ့နော်အမသိပါလေဗျာမလေးကိုတဲ့လဲတဲ့လူတွေနော်လူလဲကြီးများမိသားစုကမွေးဖွားတဲ့ပုံကိုယ်တွေကိုဟုတ်ပြီဒါကတော့ဖျန်းကလွတ်လွတ်ကူကူနဲ့ပြောလိုက်တာဆိုတော့လေအိမ်ပေါ်လေးကိုကသာလွယ်ကူတယ်ပြောတာပေါ့နော်ဖျန်းကသူပြောလိုက်တဲ့အခါမှာနာသူရဲ့စိတ်ကိုကြည့်ပြီးပြောလိုက်တာဖြစ်တယ်တူတူလေးပြောပြီးမယ်ချက်ချင်းပြပြနားလေကြတယ်ဒါပေမဲ့ဦးဇင်းတို့ကတူတူပြောတဲ့စကားမှန်တယ်များနားမလဲဘူးညံတိန်တာပေါ့ဗျအဲ့ဒါကြောင့်အထက်ကရားနေတော့ပြန်ရှင်းပြပေးတယ်အော်ဘီပီတီဖြည့်စီတဲ့အတွေးဆိုတာနဲ့ပတ်သက်ပြီးဘာတွေကိုတွေးမှလဲမိလာခဲ့ရင်ဟော်ဒီမှာတွေးစရာနော်ကိုကနေတော့မေးစရာဟိုမှာပီတိဖြစ်စေတဲ့နှလုံးသွင်းမှုပီတိဖြစ်စေတဲ့အတွေးကိုတွေးပါလို့ပဲတူတူပြောထားတာကိုဗျဘာတွေတွေးရမှန်းကိုကမသိဘူးမသိရင်ဟောဒီမှာတွေးစရာနော်အဲကြောင့်အထက်ကရာအကြောင်းဆိုတဲ့စကားရဲ့နောက်မှာလက်သုံးနဲ့ရေးထားလို့ရတယ်ပြောစရာအတွေးကိုဖြစ်စေတဲ့အာယုံများဒါပဲစိတ်ကိုပျော်စေမဲ့အာယုံတွေစိတ်ကိုကြည်နှံ့စေမဲ့အာယုံတွေအဲအဲဆိုရင်သိကြတယ်ဒီအာယုံကလွဲပြီးတော့တခြားဘာမတွင်းမိစင်နဲ့လာမှာနော်စိတ်ကိုပျော်စေမဲ့အတွေးအာယုံများဒါကလွဲပြီးတခြားမတွင်းနဲ့နော်အာရှင်မြတ်ဒီတော့တခြားတွေးပြီးပြောနေတာအဲအဲအဲ့ဒါပီတိနဲ့ပြောတာမဟုတ်သမ္မနတာနဲ့ပြောတာအာကိုတို့မှာသမ္မနတာပါတယ်သမ္မနတာသားကိုဒေဒီကရတံပြောအာသင်္ခါရိကအော်ဆိုင်ကမှာပီတိပါတယ်မတူဘူးနော်ကြံကြည့်အောင်တွေးလိုက်တိုင်းပျော်စရာအာရုံတွေကဘာတွေလဲဆိုတော့တိဗုဒ္ဓနောက်တတိကိုပွားများခြင်းဖျားဂုံသေးကဂုံတပါးပါးကိုပွားနေပါပွားနေတဲ့အခါမှာလဲပျော်ပြီးသားနိမ့်မှလန်းမှန်တော့စိမကမ်းမဲ့မဟုတ်ဘူးသိရတယ်ဘုရင်တော်ဖျားဆိုဒီမွေးကင်းစာကလေးတရားကိုဖះရှိခိုးလိုက်တရားနာလိုက်ပြောရုံနဲ့မလုံးတော့ဘူးလေသို့တော့အာရှိခိုးစေရှိခိုးပြီးမှာပဲနားလဲလို့လားနားလဲတာတော့မဟုတ်ဘူးဘောဒီမင်းသားငယ်ရုံးစဒီလိုပဲသူရဲ့ထိန်းတွေကနေပြီးတော့ရှင်ပြရင်သူကတော့မရှိခိုးတတ်ပါဘူးအခုဒီလိုရှိခိုးခြင်းဟာသူရဲ့ရှိခိုးခြင်းပါပဲမလေးအဲ့လိုမျိုးတိတတ်တဲ့လူတွေရှိသေးတယ်အခုသူရရှိခြင်းတာပေါ့နော်ဒါပေမဲ့အသိဉာဏ်မပါတဲ့ပုံကိုယ်တရားရှိခိုးရုံမဖြစ်မှာပေါ့ကိုယ်အသက်လည်းကြီးနေပြီရှိခိုးတဲ့အခါပါကြောင်ရှိခိုးတဲ့ဆိုတာလေးကိုသိဖို့တော့လိုတာပေါ့အခုဗုဒ္ဓံတို့တိကိုပွားများခြင်းဘာဖြစ်လို့ဗုဒ္ဓံတို့တိကိုကိုယ်ကပွားမှာတော့အဲ့ဒီဗုဒ္ဓံတို့တိကိုပွားတယ်တွေ့ဘာဖြစ်လို့ငါချိန်နှံရတာတော့သူပီတိဖြစ်စီတာပြောတာလေအဲ့ဒါပြန်ကြည့်တဲ့အခါမှာဘုရားကုံတွေကိုအောင်ပြုကြည့်ရတယ်အရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောသူကတော်လောကဝိတုအနုဒရပရိသဓမ္မတာရတိတတ္ထံဒေဝမနုဒနံဗုဒ္ဓံဘဂဝါဆိုပြီးတော့ထင်ရှားတဲ့ဂုဏ်တော်ကိုပါရှိပါတယ်။အဲ့ဒီဂုဏ်တော်ကိုပါကိုကိုယ်တွေးလိုက်တဲ့အခါမှာသိကြတာတော့အဲ့ဒီကိုပါတဲ့ကတပားမှာကိုမှမရှိဘူး။လုံးဝမရှိဘူး။ကိုမှမရှိတဲ့ဂုဏ်တွေသူ့မှာရှိတာကကိုယ်ကရှင်းနှန်းစရာပဲ။လူတယောက်ကိုပေါင်းတဲ့အခါမှာသူကကိုယ့်ထက်ပိုကောင်းနေတယ်လေ။သူကကိုယ့်ထက်ပိုတော်နေရလေအဲ့ဒီပုဂ္ဂိုလ်ကိုမိတ်ဆွေလိုရတာကအရာသာဒါသူနဲ့ငါနဲ့ခင်တာလေသူနဲ့ငါနဲ့တိတာဗောနေထိုင်တဲ့ကိုဂုံတက်စေတာအဲ့လိုပြောရတော့အရာသာရှိစေတာဘာဖြစ်လို့သူကဂုံရှိတဲ့ပုဂ္ဂိုလ်အဲ့ရုံမာတဲ့ပုဂ္ဂိုလ်ကဒီလောက်ရုံမာတဲ့ပုဂ္ဂိုလ်ငါသငယ်ချင်းဗောဘယ်ပြောလိမ့်မလို့ဝေးသေးတယ်အခုစေပိုးတော်ဖုံသေးတယ်ကိုထက်မှရှိတာတော့မသိညာဆောင်နေမှာဒါငါသားဗောဘာမပြောရဘူးတိတ်ခါကြမဲ့အလုပ်ကိုဗျာ။အော်တိတ်ခါတက်မဲ့အလုပ်ဆိုရင်တော့မဟုတ်ဘူးပြော။အလူရှိမှခဏခဏကိုပြောမှလက်မထောင်ကိုပြောမှ။ဒါငါနဲ့တိတာ။အမလီငယ်တင်ငယ်ချင်းလက်ဘေးဖက်ပြီးကိုကြည်လာတာ။ကို့မှမရှိမဲ့သူ့မှရှိတဲ့အတွက်ပြောရတာကအရာသာ။သူတို့ပဲခု။အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရား။ကို့မှကိလေသာဘလဘွားတယ်။ဒါပေမဲ့ကိုပေါင်းတဲ့ပုဂ္ဂိုလ်ကိုကိုယ်တဲ့ပုဂ္ဂိုလ်ကကိလေသာကင်းနေတော့သူ့ကိုမိတာနဲ့တင်ကိုကစိတ်ချမ်းသာပျော်ရတာကျဉ်းနိုင်ရတာပြီးတော့တမ္မာတန်ဗုဒ္ဓကိုတို့ဆိုရင်သူများပြောတာတော့မဝေဝါးနဲ့ဗာပြောတာ
ကိုကိုသိဖို့အဝေးကြီးဟိုမှာမဟုတ်ဘူးတန်မာတန်ဗုဒ္ဓငါတို့ကိုကိုရဲ့ပုဂ္ဂိုလ်ဟာသူ့သူထိုးထွင်းပြီးသိတာတော့တချို့ပြောလိမ့်မယ်မင်းကမဖြစ်နိုင်တာငါတို့ကြည့်ဩသူများပြောတာမှနားလည်မနေလို့ရတာမှန်တယ်မင်းမို့လို့မင်းလည်းပဲသူ့လိုလေးသိချင်းတဲ့ကမ္ဘာတဏ္ဍာဖြစ်ပြီးကိုကိုသိလာလိမ့်မယ်မှန်တာပေါ့ဦးဇင်းတို့စတကယ်သင်ပြီးတော့လေတကယ်တွေးကြုံနေရလာတဲ့အခါမှာတချို့အတွေးတွေကသူများပြောလို့တွေးမိတာမဟုတ်ဘူးကိုကိုတွေးတာကိုရလာတဲ့အတွေ့အကြုံကိုသိတဲ့အသည့်နဲ့ပေါင်းပြီးတွေးတဲ့အခါမှာလင်းကနဲ့လင်းကနဲ့ဖြစ်သွားတာရှိတာပဲလေအဲ့ဒါဘာသူပြောလို့လဲကိုကိုတွေးမိတာဒီဘဝမှာတောင်မှပေါ့နော်သင်ထားတဲ့ပညာတွေ့ထားတဲ့အတွေ့အကြုံနဲ့ပေါင်းပြီးတော့တစ်ခါကြာရင်ကိုကိုတွေးမိတာရှိသေးတာပဲဥမာလေးသိဉ္ဇဉ်တဲ့ကဘာတဲ့သင်အတွေ့အကြုံတွေများတယ်ဖြစ်ခဲ့တဲ့ပါရမီများကိုကိုသိတာဘာဆန်းတာမှာပြီးတော့ဝိဇာစရဏတံပန္နတိလေတိတယ်အကျင့်လည်းပြည့်စုံတယ်အဲ့ဒီအတိနဲ့အကျင့်ကအာအာရရာဇွန်းတို့လိုအာအာမထားပြီးတော့တရားထိုင်တာမျိုးတွေအာမစာဖတ်တာမျိုးတွေမဟုတ်ဘူးသံပန္နပါဖက်ကိုဖြစ်နေတာ 100% ပဲတိတာလည်း 100% ပဲအဲ့ဒီတိတဲ့တိုင်းကျင့်တာလည်း 100% ပဲဒါဆိုကိုမလုပ်တဲ့အာလုံးသူလုပ်နေတာဖြစ်တဲ့အတွက်ကြီးညိုစရာသိကောင်းတယ်အဲ့ဒါကြောင့်သူ့ကိုကိုကိုွယ်ခြင်းဟာကိုအတွက်အကျိုးရုပ်စရာအကြောင်းမရှိဘူးသူကိုကောင်းတဲ့ကိုထက်ထားခြင်းဟာကိုတွေ့တော့ကဖြစ်เสียမရှိဘူးဒါနိမန်နှမ်းမှန်နဲ့တွေ့တာလုံသွင်းတာဒါကြောင့်ဗုဒ္ဓနုတ္တိဂုံတော်ပွားရင်ပီတိဖြစ်တယ်စိတ်ညစ်နေလားဘုရားကုံထိုင်ပွားဆရာတော်လေးကနေပေးတယ်ဘုရားကုံထိုင်ပွားလို့သူပြောတာမဟုတ်ဘုရားသာရှိခိုးနေกว่าအဆင်ပြေလာလိမ့်မယ်ဘုရားသာရှိခိုးနေအဆင်ပြေလာလိမ့်မယ်ဦးဇင်းတော်ကတွေ့တာကဩဃာသအော်နေုံနဲ့အဆင်ပြေမဲ့ထင်တာမဟုတ်ဘူးအာယုံလုံးဝပြောင်းပြရတယ်မဟုတ်တဲ့အာယုံကိုသွားတွေးနေရင်တောကဝင်မှာပဲလေဗျာတောကဝင်အကုသိုလ်ဖြစ်နေတာပဲအစားကတည်းကမအကုသိုလ်အကျိုးပေးနေအကုသိုလ်ဝင်တာအကုသိုလ်ပဲအကျိုးပေးမှာပေါ့အဲ့တော့ငါတို့ဘုရားရှိခိုးပြီးတော့ခုထိကိုဘာအကျိုးမှမပြောင်းတသက်လုံးရှိခိုးဘယ်တော့မှရမှာမဟုတ်ဘာဖြစ်လို့အာယုံပြောင်းမှာမပြောင်းတာမပြောင်းအာယုံကောင်းတဲ့အကြောင်းမရှိဘူးဘုရားသာရှိခိုးဩရှုခြင်းဆရာတော်ကြီးများဆရာကြီးညိုဝန်တော်အောစီရဒါတော့ထင်ရှားလို့ပြောတာပါဆရာတော်တိုင်းကတော့ကြီးညိုတာကြီးပါပဲဖျားနာဖျားသွားတဲ့ခါမှလည်းပဲရွှေချင်းလေးဆိုရင်နည်းနည်းကြည့်ကြည့်လိုက်သူတို့ဥစဉ်တို့ဗမာနိုင်ငံမှာဂိုင်းရာကိုးကန်ရှိတာကိုအပိစင်းလျှောက်တောင်းလေးတဲ့အများကြီးပဲဥစဉ်တွေမှာဆိုရင်သူများစီမှာမရှိတဲ့ဂိုင်းရာသာရှိတယ်ပေါ့နော်ဘုန်းကြီးတို့တော့ဂိုင်းများတယ်ဘုန်းကြီးလည်းလွယ်တော့မလို့အဲဒီမှာထင်ရှားတဲ့ဂိုင်းနှစ်ဂိုင်းရှိတယ်သူတို့မှာလည်းရွှေချင်းရွှေကျင်တွေကဖျားခန့်လုတ်တဲ့ခါမှာပေါ့နော်လိုက်ကတွေမြဲတဲ့တတ်ထားလေးရှိတယ်။ဖျားရှိကုန်မယ်ဆိုမှလိုက်ကကိုဖွင့်တာဖျားကိုအောက်ထားတဲ့တက်ပေါ့။ဘာဖြစ်လို့ဆိုတော့သွာလာလှုပ်ရှားတဲ့ခါမှာပုထုဇဉ်ဆိုတဲ့ပုဂ္ဂိုလ်ကနေကျင်တယ်လို့နေတတ်တယ်ပြောကျင်တယ်လို့ပြောတတ်တယ်လူကြီးသူမရှိမှနေကျင်တယ်လို့နေပြောကျင်တယ်လို့ပြောရင်မလေးစားရရောက်တယ်။တက်မဲ့ဖျားတောင်မှအသက်ရှိလို့တွေးယူတော့နေတာအဲဒါကြောင့်သူကဖျားရီမှာဆိုရင်ခန္ဓာတည်းပြီးတော့လိုက်ကနဲ့ပိတ်ထားတာမျိုးပေါ့နော်အဲသူတို့မှာအဲ့လိုမဟုတ်ဘူးဒါပေမဲ့အပြစ်ပြောတာမဟုတ်ဘူးနော်ကိုကိုလုံချောင်းနေတာကြီးပါပဲသူတို့ချီညူစရာကိုကြံဖန်ပြီးတွေးရင်းနဲ့ချီညူတတ်တာပြောတာအဲ့မှာတရားတော်မူဘုရားကြီးရှိတဲ့ခါမှာဆယ်ရောကြီးကသူလက်မဲ့ကိုကြီးစာတာပေါ့အသက်ကြီးလာတဲ့အခါသွားလာလှုပ်ရှားပြီးဆိုရင်ညောင်းညာတတ်တာကိုโอ้พะยาแล้วเว้ยညောင်းညမှာပါပဲလေဆိုတော့ဖះရုတ်တူးစီသွားပြီးတော့နှိပ်ပေးနေတာကိုယ်အနေနဲ့တွေးမဲ့ဆိုရင်တော့စိတ်မမှန်တော့ထင်ပါမဟုတ်ဘူးနီးမှန်လမ်းမှန်တဲ့တွေးတာမလို့ကိုရင်းစာပြီးတော့လှုပ်ပေးရတာကကျဉ်းနှံ့နေတာမျိုးအဲ့ဒါပီတိဖြစ်ခြင်းအကြောင်းကိုပြောနေတာအဲ့ဒါစိတ်ညစ်နေလားဖះကုံဘွားပြောနေလားဖះကုံဘွားစိတ်ညစ်ရင်ဖះကုံဘွားတဲ့အခါမှာစိတ်ညစ်ပျောက်တယ်ပြောနေရင်ဘုရားကုံပွားတဲ့ခါမှာပိုးပြောလာတယ်ရှင်ဘုရားရဲ့ပန်းချန်တဲ့သွားတာလည်းမပြောပါဘူးခဏတာအပြောကိုထာဝရပြောလို့ဥစဉ်လို့ထင်တာကိုဗျဒါကြောင့်မို့တန်လျက်ကိုရည်ထင်တဲ့သမင်မိုက်လို့ဥစဉ်တို့ကဘုရုဇဉ်အကျဉ်းစားကြီးဖြစ်နေတာရည်ရရည်ပဲတန်လျက်တန်လျက်ပဲလေအရှိရှိနဲ့တွေးဖို့ပြောတာပါဒီလိုပဲနံပါတ်1ဗုဒ္ဓနုဒတိပြီးတော့ဓမ္မနုဒတိပွားပြီးတော့သံဃာနုဒတိကြိုက်တာပွားလို့ရတယ်
။အော်ဟုတ်ပြီဟိုကဝေဖျံတရားသံဃာဝိညာဉ်မို့လို့လဲနံပါတ်လေးသီလနှုတ်တည်းကိုကိုကိုတော့ဖြူဆိုင်လေး။နမခက်တာကိုပြောတဲ့ဇာတ်ကားတွေကိုလို့တဲ့အလုပ်တွေတကူမှမဟန်တော့တွေးလည်းမထူပါဘူး။ဥမလေးငါလုံးမိုက်တဲ့လူကငါကြောင့်ကမှငါမတွေးချင်ပါဘူး။ကိုကြောင့်တော့ကိုမတွေးချင်ပါဘူး။ကြောက်ကြောက်စရာကောင်းတော့နော်။အခုကြည်သီလနုဒတိသီလနုဒတိကကိုယ့်ရဲ့ကိုကျင့်တရားကိုပြန်ကြည့်တာ။ကိုလုပ်ခဲ့တဲ့အလုပ်တွေကိုပြောတဲ့ခဲ့တဲ့ဇာတ်ကားတွေကအမှားမရှိအောင်လုပ်ခဲ့မယ်ပြောခဲ့မယ်ဆိုရင်တွေးလိုက်တိုင်းပြောတယ်အဲ့ဒါတော့ကကင်းအောင်နေတယ်လीပဲပြီးတော့နဗံငါစာကနုဒတိတဲ့ပေတာကန္တာကျွေးတာမွေးတာလှူတာနန်းတာနဲ့ပတ်သက်ပြီးပြန်တွေးတာဒါပေမဲ့တတိထားဖို့မပေးတတ်တဲ့ပုံကိုတရားတွေးရင်တော့ကဝင်တတ်တယ်ဆိုပါစို့အာရှင်မြတ်ဒီနေ့ဝါစုသင်္ကန်းကတ်တယ်နော်ရှင်မြတ်ဒီသင်္ကန်းနေ့ရှင်မြတ်ဝါစီကျင်တာဝါစီကျင်တာစာကမဟုတ်ဘူးအရာနေပြကန်းဆိုးရောဘလို့ဆိုလဲဆိုတော့အဲ့ဒီဘုန်းကြီးကသူကိုယ်တိုင်မဟုတ်ဘူးတခြားဘုန်းကြီးတစ်ပါးကိုပေးလိုက်ရရှင်မြတ်ရောသုဒ္ဓသင်္ကန်းဝုတ်ပြလားအေးဗျာတခါကြီးဦးစင်မသင်္ကန်းလေးနည်းနည်းနည်းပေါ်နေတာဟိုမှာဦးစင်ဘသင်္ကန်းမရှိဘူးဆိုလို့တခါလှူတဲ့သင်္ကန်းလေးကိုလှူလိုက်တယ်ဗျာတခါသာတို့ခေါ်ပေါ့အနာပါနာနဲ့ဒါတို့ပါဗျာဒါတို့ပါဒါတို့ပါခေါ်တာကရိုးမဟုတ်ဘူးဒါတို့ပါဒါတို့ပါအဲ့ဒါကြတော့တွေးလိုက်တိုင်းတော့ကဖြစ်တယ်ဘုန်းကြီးကလေငါပေးတာကိုမောဘူးငါတွေးတာကိုမစားဘူးဘုန်းကြီးခက်တယ်အဲ့လိုသွားလုပ်တာကိုကတွေးရမှာအဲ့ဒါတွေးရတာပေါ့ဟုတ်ဘူးပေးခြင်းတဲ့တတ်တာပေးလိုက်တဲ့အခါမှာအလောဘစွန်မိတဲ့လောဘတွေအလောဘဆိုလောဘကိုစွန့်တာအဲ့ဒါတွေးရတာလေအဲ့ဒါမှမလေးငါမှလေလောဘနဲ့တွေ့တာတဲ့အရာတွေကိုလောဘကင်းကင်းနဲ့စွန့်နိုင်ခဲ့တာဒါမျိုးတွေးရတာလေအကုန်မဟုတ်ဘူးငါပေးတာကိုလည်းမယူဘူးအာရအခုစင်တော့တော်တော်လေးခက်တယ်အခုစင်ပိုးဆိုးတာပေါ့ဒီတားနာမကြည့်တဲ့ဘုန်းကြီးတွေကိုချင်းစာမိတယ်ကိုယ်တော့ဘာမှမဟုတ်သေးပါဘူးအဲ့ဒါတောင်မှလူရတန်းတာပေးတာကမ်းတာနဲ့ပတ်သက်စာကားသမားတွေ့တာနေတယ်ဒါနာသမားတွေ့တာညားတယ်စာကားကစွန့်ခိုင်းတာပစ္စည်းပဲစွန့်ခိုင်းတာမဟုတ်ဘူးပစ္စည်းမှစွဲနေတဲ့တဏှာကိုစွန့်ခိုင်းတာခက်တာတဏှာဆိုတာလဲနားလဲပုံမရဘူးလေစွန့်တဲ့ပုံပုံတွေကတဏှာနားလဲမှာတဏှာစွဲရဖြစ်တဲ့ပစ္စည်းကိုစွန့်တဲ့အခါမှာတဏ္ဍကင်းတယ်ဆိုတာကိုတွေးမိတာလीဘယ်လောက်ပြောစရာကောင်းလဲဧကတရကပုံနာကြည့်ပေါ့မိမလည်းငဲနေရသေးတယ်ဒီဝဆကူသူ့လှူရင်လို့လှူတော့ဟုတ်ပါပြီတမ်းမဲ့ဝတ်တာသူတရားတော့မဟုတ်လေမိမလည်းဝတ်တယ်သူလည်းဝတ်တယ်မိမငဲပြီးတော့မပေးခြင်းအာကိုကိုငဲပြီးတော့ပေးခြင်းတကယ်အပြင်းအာယုံသွားပြီးတော့စိုက်နေတာဥစဉ်တော့ကြည့်ရမှာအပြစ်အာယုံကြည့်ရမှာပေါ့အတွင်းမှာရှိနေတဲ့လောဘနဲ့မစ္စရာကိုကြည့်ရတယ်တဝုဒ္ဓရာကိုငဲပြီးတော့မပေးတင်တော့ဘူးဆိုရင်မစ္စရာဝင်လာတယ်အဲဆိုရင်လောဘကကတ်ထားတော့မပေးနိုင်တော့ဘူးလက်ကတွန့်တိုသွားတာဒါကြောင့်မို့တဝုဒ္ဓရာကိုမငဲပဲနဲ့ပေးတော့မယ်ဆိုရင်မစ္စရာလည်းကင်းတယ်လောဘလည်းကင်းတယ်ဒါကြောင့်လက်ခမောက်ခတ်တာပေါ့ဟေးဒီလိုလက်ခမောက်ခတ်တာပြောတာထူးထူးဆန်းဆန်းတော့ကိုမောင်ကလှူတာကြီးကြဲလှူတာမှာတခါမှလက်ခမောက်မခတ်ဘူးဘယ်ခတ်မလဲကိုကပစ္စည်းပဲကြီးနေတာ哦သူကလက်ခမောက်ခတ်တာပေါ့ထဲမှာရှိတဲ့ကိလေသာကြီးတာလေကိလေသာကိုနိုင်လိုက်ပြီအဲကြောင့်ဘုရားကကြီးကျူးတဲ့စကားစေပွဲတရားနိုင်တဲ့စေတူကြီးဖြစ်နေပါစေအတွင်းမှာရှိနေတဲ့ကိလေသာလေးကိုတခါမှမနိုင်ဘူးရင်ရှုံးသူပါပဲအတွင်းမှာရှိနေတဲ့ကိလေသာနိုင်အောင်နိုင်တဲ့ပုဂ္ဂိုလ်ဟာတကယ်ကိုစစ်ပွဲတရားမကအောင်နိုင်တဲ့ပုဂ္ဂိုလ်တဲ့မြင့်တာမြင့်တာဒါမျိုးပြောတာလူတွေကအချင်းချင်းမပြောမပြောပေါ်ပြန်စစ်ပွဲတရားနှွှဲလဲခြင်းရင်ဘာပွဲတော့မနှွှဲခြင်းပါဘူးဆိုတဲ့ချင်းနဲ့လေ YouTube ကိုချွန်ရုံနဲ့သင်ရှင်လုံးတင်ရှင်လုံးအဲ့ဒါမျိုးအထဲမှာရှိတဲ့ကိလေသာမမြင်သေးတဲ့ယူဝေး
လှူဒန်းရတဲ့အကျိုးကိုမသိဘူး။ဘာကြောင့်လှူရတာလဲဆိုတော့တွေးကိုမတွေးဘူး။ဥစ္စံတော့တွေးလိုက်တာအာလှူလိုက်တဲ့အတွက်ရလာမှာပဲသွားတွေးတာ။စာငါနုဒတိယဆုံးတာကိုတွေးရတယ်။ဆုံးတာတွေးရဆုံးနိုင်တဲ့စိတ်ကိုကြည့်မှကိုယ့်ကိုယ်ကိုအားရတာဂျင်းတတ်တာ။သူများနဲ့မတူဘူး။သူများဆွဲနေတာဒါမှသွားတော့မပြောနဲ့တော့ဘူး။အဲ့မင်းတို့နဲ့မတူဘူးငါတို့အဲ့ဒါကြောင့်မဟုတ်အဲ့ဒါကြောင့်စော်ကားတာကိုကိုကျင်းတဲ့ဘောကသူများတွေကစွန့်လန်းပြီးတော့မစွန့်နိုင်တဲ့အချိန်မှာကိုကစွန့်လန်းကင်းစွာနဲ့စွန့်နိုင်တာကိုကြည့်ပြီးတော့ကျင်းတဲ့ဘောပြောတာပါเนาะအဲ့ဒါစာကနုတ္တိပြောတာအမလီတော်တော်ရှင်းရတာပဲเนาะဒီကိစ္စနဲ့ပတ်သက်ပြီးမရှင်းလို့မဖြစ်ဘူးဘုဆိုပစ္စည်းပစ္စည်းပစ္စည်းပဲမြင်းနေတာကိုပစ္စည်းမှာဆွဲနေတဲ့တဏှာမြင်မှာအဲ့ဒီတဏှာလူတယောက်ကိုလေသန္တရာတခြားလုံးဒုက္ခပြိမဲ့ရဒုက္ခပြိမဲ့ရတကူဆွန့်လိုက်တာဘလောက်ပြောစရာကောင်းသူကပီတိဖြစ်ဖို့တွေခိုင်းတာလေနော်ဒါနံပါတ်5ပြီးတော့နံပါတ်6ဒေဝတာနုဒတိနတ်တွေကိုကြည့်ပြီးအားကြခိုင်းတာမဟုတ်ဘူးဘုကမဟုတ်ဘူးနတ်တွေကြည့်တော့မလေးခြုံတက်နေငါလည်းဒီလိုမျိုးဖြစ်ရင်ကောင်းမှာပဲပါချွန်တက်ပါမှာတော့နတ်ကိုကြည့်ပြီးတာခိုင်းတာမို့ချင်းနှခိုင်းတာမို့ကိုယ်ကခိုင်းတာမို့ပူဇော်ခိုင်းတာမို့တလွဲတွေပမာတွေကနတ်ဖြစ်တဲ့ဆိုတဲ့အကြောင်းတရားကြည့်ခိုင်းတာဦးဇင်းတို့ဘဝမှာပေါ့နော်အောက်ဆင်းတဲ့ဘဝရှိတယ်အထောက်တဲ့ဘဝရှိတယ်အလဲမှာတက်နေတဲ့ဘဝရှိတယ်အောက်ဆင်းတဲ့ဘဝငရဲ့ထိဆန်ပိတ်တာအတုရကဲဆိုပြီးတော့ဘဝလေးခုပေါ့နော်သူတို့ကတော့လောဘဒေါသမောဟကိုအခြေခံပြီးတော့အောက်ကိုဆင်းသွားတာဒါမဲ့လောဘဒေါသမောဟအခြေခံလူတိုင်းမှာရှိတာမှန်ပေမဲ့မထိန်နိုင်မသိနိုင်ပဲကျွလွန်လို့အောက်ကိုဆင်းတာကိုဗျထိန်နိုင်သိနိုင်ပြီးတော့မကျွလွန်တဲ့ပုံကိုကြတော့တန့်နေတာအဲ့ဒါလူလို့ပြောတာပေါ့နော်ဒါနနဲ့သီလမမြဲတာကိုဟောအပေါ်တက်မယ်ဆိုရင်ဒါနများသီလမြဲရတာပေါ်တက်မယ်ဆိုရင်ဒါနတ်ဖြစ်တာပေါ့နော်ဒါနများသီလမြဲတာကိုကြည့်ရင်တတ်တာတော့ခိုင်းလို့တတမခိုင်းမနဲ့ဒါနမရစေအကြောင်းမရှိဘူးတတခိုင်းမှာဒါနမရတာဒါတင်မဲ့ဆိုတတခိုင်းမှာသီလမြဲတာတတဆိုတခြားပြောတာမဟုတ်ဘူးယုံတာကိုပြောတာကိုလုတ်တဲ့အကြောင်းတရားတစ်ခုကကိုကိုအကျိုးပြန်ပေးမယ်ဆိုတာကိုတကယ်သိတဲ့ပုဂ္ဂိုလ်ကမစွန်ရဲစေအကြောင်းမရှိဘူးဒါကြောင့်မို့သူကဒါနကိုလည်းထက်ထဲဝင်ဝင်သိသိရရလုတ်တာသီလကိုလည်းပဲတကယ်ကိုထက်ထဲဝင်သေးရလောက်တာအဲ့ဒီပုံကိုတွေရောက်တာဒီဘဲဝလေနတ်ပြမဖြစ်တာလဲနတ်ထဲမှာပါတာပဲစွန့်လန်းတဲ့တဏှာစွန့်လန်းတဲ့စိတ်ကိုမစွန့်နိုင်သေးတဲ့ယူဝေးအာယုံကင်းရဖြစ်တဲ့ပြမပြူရောက်เสียအကြောင်းမရှိဘူးအဲ့ဆိုဒါဆိုသူတို့ဘာကြောင့်ရောက်တာလဲဆိုတတတရားကိုအခြေခံပြီးတော့ကုသိုလ်ကောင်းမှုတွေကိုလောက်ခဲ့တာဖြစ်တဲ့အတွက်သူတို့နတ်ဖြစ်တာသူတို့ကိုနတ်ဖြစ်စေတဲ့သတ္တမျိုးသီလမျိုးငါမှလည်းရှိတယ်လို့သိခိုင်းတာပေါ့ဒေဝတာနုဒတိတို့ခေါ်တယ်38မိကိုပါဇက်ကတဖွာဖွာအော်နေတာကိုဒေဝတာနုဒတိခေါ်တာမဟုတ်ဘူးဘာကြောင့်နတ်ဖြစ်တာလဲအဲ့ဒီနတ်ဖြစ်စီတဲ့အကြောင်းတရားမျိုးငါမှလည်းရှိတယ်ဆိုတော့တွေးပြီးတော့ပျော်ခိုင်းတာဒါကြောင့်ကုသိုလ်ဆိုတာလေတွေးမိတိုင်းပျော်စီပါလေခက်တာကကိုကတွေးမိတိုင်းမားပြီလို့ထင်စေတာကိုကလိုချင်တဲ့စိတ်နဲ့ပြီးခဲ့တော့ဟိုကလေကျေးဇူးတင်စကားလေးတောင်ပြောဖို့မရဘူးတော်ပြီဒီကြောင်းတော့ဘယ်နဲ့ဗျာငါတို့ဟာအာရပါရစီစဉ်ပြီးသွားလူတာပြုံးဖို့တောင်းမရဘူးကျေးဇူးတင်တဲ့လူကိုပြောဖို့မရဘူးတော်ပါပြီဟိုမှလိုက်လေဒါကြောင့်ကုသိုလ်တခုလုပ်တဲ့အခါမှာတတ္တသီလမပါမနဲ့လုံးလုံးအဆင်မပြေဘူးတတ္တသီလပါမှာဩတတ္တသီလကိုခြေခံပြီးရတဲ့ပုဂ္ဂိုလ်တွေဘယ်သူတွေလဲအဲ့ဒီဟာမျိုးငါမှလည်းရှိတယ်ကုသိုလ်အကြောင်းပြုပြီးနတ်ပြတဲ့နတ်တွေကိုတတ္တရာမှာထားရတော့ကိုယ့်ရဲ့ကုသိုလ်ကိုသတိရတာကိုပြောတာအဲ့ဒါဒေဝတာတို့သတိအော်ကောင်းတာတွေးတာပဲဗျာဝမ်းမသာစရာအကြောင်းကိုမရှိဘူးပြီးတော့နဘက်ခေါ်ဒါကြောင့်နည်းနည်းလေးလိုက်လို့မမီဘူးပေါ့နော်
ဥပါဒမာနုဒတိတဲ့နိဗ္ဗာန်ကိလေသာကင်းတဲ့ပုဂ္ဂိုလ်တွေအာယုံပြုတ်ပြီးရောက်သွားတဲ့နိဗ္ဗာန်ရဲ့ငြိမ်းအေးမှုကိုတွေ့ပြီးပြောတာကိုပြောတာဒါကြတော့ပုရုဇဉ်နေနဲ့လိုက်ဖို့နည်းနည်းခက်တယ်ဗျကိလေသာကင်းစင်ခြင်းအကြောင်းကိုကိလေသာကင်းတဲ့ပုဂ္ဂိုလ်မှတကယ်သိတာကိလေသာဘလဲဘွားနဲ့နေတဲ့ပုဂ္ဂိုလ်ကတကယ်မသိဘူးဒါကြောင့်ဥပါဒမနုဒတိဆိုတာကိလေသာကင်းစင်တဲ့ပုဂ္ဂိုလ်တွေအာယုံပြုရာရောက်ရာဖြစ်တဲ့နိဗ္ဗာန်နဲ့ပတ်သက်ပြီးတွေးတာအာယုံပြုပြီးခြေနဲ့တောင်ပြောတာเนาะအခုတော့အဲ့လိုရှင်းစရာမလိုတော့ပါဘူးပြီးတော့နံပါတ်၈ယနာ၃ပါးမှာပြညုံမှုအစိခန်း၆ပြီးစိတ်နှလုံးကြံတန်းတဲ့ပုဂ္ဂိုလ်ကိုရှောင်ကျင်တာဖရာတရားတန်ကယနာ၃ပါးကိုယုံကြည်မှုမရှိတဲ့အပြင်အပြည့်ပြောတတ်တဲ့ပုဂ္ဂိုလ်တွေကိုရှောင်ကျင်တာလည်းပဲခြေနှံစရာပဲ။အိုးဖရာတရားတန်ကယနာ၃ပါးအပြည့်ပြောသူမှမဟုတ်ဘူး။ပွားစီပွားစီလုပ်တဲ့ပုဂ္ဂိုလ်ရှောင်တာလည်းပဲခြေနှံစရာ။နာညီးတယ်မျက်စိနောက်တယ်။ဒါကြောင့်ဦးစင်တို့ကံကောင်းတယ်ပြောအောင်ပါဗျာ။ဒီဘဝမှာလေပုံကြီးလည်းဖြစ်တာပေါ့နော်။ပြီးတော့အခုကံကောင်းထောက်မှဆိုတဲ့တော်ကြတော်ကြမှာနေရဦးဇင်းတို့စီလာဖို့ကိုကြီးနဲ့စပါတယ်ကိုကိုတန်လည်းပဲသွားတဲ့ခါမှာတိတာကိုစွန်စားတစ်ခါပင့်ပြီးဆိုမျိုးတက်သွားတာဒါနေတဝက်ပဲကောင်းတာလေနေတဝက်ကောင်းတယ်အဲကိုစီလာရင်လည်းအဲ့လိုပဲကောင်းမှာပါပဲတကားတွေမလာတော့အပြည့်မြင်စရာကိုမရှိဘူးနေတဲ့နေရာလည်းကြည့်အောင်ရှင်မြရဲ့တယောက်အိမ်နားမှာနေပါလားဘလို့သွားဖြစ်နိုင်ပါလဲတယောက်ကအိမ်နားမှာနေနောက်တယောက်ကအိမ်နားမှာနေအိမ်ပေါ်များစွာမှလိုက်နေနေရမှာပေါ့အဲ့ဒါတည်းပြန်ပြောပါတခါကြီးအိမ်နားမှာမနေဘူးနဲ့အိမ်ပေါ်မှာနေပုံမကောင်းဘူးလားဟုတ်တယ်သူတို့ကလူလဲတွေဗျသူတို့အိမ်ပေါ်ကြတော့မခေါ်ဘူးအိမ်နားမှာနေကျင်ကျန်ပန်ပန်မြေရောအိမ်ရောရှိတာကြတော့ခေါ်မတင်ပဲနေကိုယ်ကမြေလဲရှာအိမ်လဲရှာအောင်နေဦးသူတို့ဖုန်းကြီးလည်းမသိဘူးနော်ရွှဲတာတော့တော်တော်ရွှဲတာသူတို့အဲ့လိုပြောတာကိုအဲ့ကြောင့်အားလုံးလာလို့ရအောင်နေရာလေးရှာတာအခုစတော်တော်ဆင်ပြေတယ်ပြောရမှာပေါ့နော်ကျောင်းမှာအတန်ကားလည်းနေတယ်ကိုတော်နဲ့ပြန်များလာတာများလာတော့မှာပေါ့နော်ဦးစင်ကထင်တာဒီနေ့ကျောင်းမှာပေါ့တကာကြီးရယ်ဦးစင်ရယ်ဦးစင်ချစ်သုံးပါပေါ့နော်ခွေရလေးကောင်နဲ့လက်ဆိုရင်လုံလောက်ပြီလို့ထင်တာဒါပေမဲ့ဒီလိုပဲအကြောင်းတရားဖန်လာတဲ့ခါမှာကိုရင်တွေကိုခေါ်ဖို့စီစဉ်ရှိတယ်ပေါ့နော်အခုတော့ခေါ်နေပြီကိုရင်6ပါရောက်လာအောင်မယ်နာရနေနေဦးမှာပေါ့နော်ပြီးတော့ပြောရဆိုတော့အဝဟရအောင်မှာပေါ့ဘာကြောင့်လဲဆိုတော့စိတ်ချမ်းကိုချမ်းရှိတဲ့ပုံပေါ်လေသမဟောပွားစီပွားစီလောက်တတ်တဲ့ပုံပေါ်ရတယ်လူရဲ့စိတ်ကိုတားညင်ညူးစေတယ်ပျော်ရွှင်မှုတွေလုံးဝဆုံးရှုံးစေတယ်အခုပြောတာတော့ယန္တာသုံးပါးမှာကျင်ညွန်မှုအစီခန်းတဲ့ပုံပေါ်ရအဓိကပြောတာကိုအောက်တာပေါ့ဘုန်းကြီးနဲ့ဘုန်းကြီးလေးတန်ပြောရမှာကိုဗျာအခုရေးတာဘုန်းကြီးကရေးတာကိုဗျာဘုန်းကြီးလေးတန်လေးပေါအောင်လေသူရေးရသေးတာကိုဥစ္စံတော့လူလေးတန်ပေါအောင်ပြရတာဘုသင်နေရလူရေးသင်နေရအဲ့မှာပွားစီပွားစီမလုပ်ကြပါနဲ့ပြောပြောမယ်ငါပွားစီပွားစီလောက်တာမဟုတ်မဟုတ်တာလည်းမလုပ်နေပါနဲ့သူမြင်တာနဲ့တင်ဒီကတော့ကာဖြစ်လာဟာမားနေပြန်ဗျာဟာမားနေပြန်အမှန်တကူမှမလို့အမှားတွေပဲလုပ်နေတာခက်တာကိုကလူငယ်သူကပြောလို့မရအောင်အဲ့ဒီပုံကိုမျိုးကိုလဲရှောင်းပါအဲ့ဒါသူကအမင်းနဲ့ပဲအိမ်ပေါ်ကနေရှာတော့ဖြစ်အဲ့လိုဖြစ်နေမှလဲစိုးရသေးတယ်နော်အဲ့ကြောင့်တယောက်နဲ့တယောက်ပေါ့နော် mutual respect ခေါ်တာပေါ့ဖခင်ကလीထိန်းထားပေးတယ်ဗျမာတာပိတုအပ္ပဌာနပௌတ္တဒါရတာသင်္ဃဟဆိုပြီးသာသမီးကိုမိဘကပေးတာကမ်းတာကြွေးတာမွေးတာကျင်းတာကြတော့ချီးမြှောက်တယ်လို့ခေါ်တာမိဘကိုပေးတာကမ်းတာကြွေးတာမွေးတာကြတော့ပူဇော်တယ်လို့ခေါ်တာပူဇော်ခံသူပြီးတော့ချီးမြှောက်ခံသူအထက်နဲ့အောက်ပေါ့နော်သူတို့တယောက်နဲ့တယောက်လေးစားမှုရှိရတယ်ဆိုတာတယောက်နဲ့ခုနေဖို့ပြောတာမဟုတ်ဘူးအာသားသမီးကကိုရှိကိုတယ်အေးသားရဲ့သမီးငါလည်းရှိကိုပြအဲ့လိုပြောတာမဟုတ်ဘူးသူတို့ချင်းမရှာမဟုတ်ဘူးအနေအဆုံးစိတ်ချမ်းသာမှုတွေတော့ပေးရတယ်ပြောမှာပေါ့
တပီတော့သူတို့စိတ်ဆင်းရဲအောင်လုပ်နေလို့လားသူတို့ကိုတိုက်ရိုက်လောက်တာမဟုတ်ပါမယ်ကိုယ့်ရဲ့အလောက်ကသူတို့ကိုတော့ကဖြစ်စေတဲ့ဆိုရင်လည်းပဲဒါချင်းပြောင်းမဟုတ်ဘူးဒါနှောက်ရရရောက်တယ်ပြောခဲ့ပြီးသားပဲဗျာသင်္ကလကမာတုဝထုမှာအဲဒါလည်းတောက်ချန်နေတရားထိုင်ပါမှသိတာပေါ့နော်တောက်ချန်နေတရားထိုင်ပါနေမသိဘူးပေါ့မိဘတို့ပူဇော်ခံထိုက်တဲ့အဖြစ်အဲ့ဒီချိန်နေရောက်တာဟာတခြားကြောင့်မဟုတ်ပါဘူးလေသင်္ခါဝတ္ထု၄ပါးကြောင့်သင်္ခါဆိုတာချင်းမြောက်တာကိုပြောတာဒုက္ခပေးတာပြောတာမဟုတ်ဘူးအဖြစ်ဒါကြောင့်မို့လေလူတွေလေငယ်စဉ်ကာလကတည်းကဗုဒ္ဓရဲ့တရားတော်နဲ့ယဉ်နေပြီးဗုဒ္ဓတရားဆိုသူပြောရင်နင်းတော့နင်းနေမြင်မှန်းမသိဘူးလူကျင်ဝင်နဲ့ပတ်သက်ပြီးတကယ်နားလည်ပြီးမှအိမ်ထောင်ကြားခဲ့မယ်ဆိုရင်သူရဲ့ယောက်ျားဘုံမှာသူရဲ့မိန်းမဘုံမှာတာဝန်တွေဩတရားတွေကြီးပုံပါလိမ့်မယ်ဒါနဲ့မကဘူးသူတို့မွေးလာတဲ့အသာသမီးဘုံမှာလည်းပဲသူတို့တာဝန်ကြီးပုံပါလိမ့်မယ်ပြောမှာပေါ့ရှင်မြတ်ဒီတော့တာဝန်ကြီးခဲ့တာပဲအိုးအိုးကြားလဲတောင်းဝန်ကြီးတာပဲသူသားပေါ်မှာသူများကိုတတ်ပြီးကျွေးခဲ့တာပဲလေသူသားပေါ်မှာတောင်းဝန်ကြီးတာမှန်မယ်သူများကိုဒုက္ခပေးခဲ့တာမို့လို့တွေးတဲ့အတိုင်းတော့ကဖြစ်စေတယ်လေဗျာအရှိပေးုံနဲ့တောင်းဝန်ကြီးတဲ့ဆိုတာမိဘတွေအလုံးမဟုတ်ဘူးအတိပေးမှာမကောင်းမြေတန်ကောင်းလေဆိုဘယ်နှတော့ထားမှာတော့အဲ့တိုက်ရဲဟောတာနော်သင်္ကာလောဝါရသောသင်္ကာလသရောတန်ကအရှိတောင်းနောက်မြောက်အထက်အောက်ရဲ့6မျက်နှာကိုရှီခိုးနေတာအမေကစိတ်ဆင်းရဲတာသားရဲ့ဘာကြီးလှုပ်တာတော့မလှုပ်တင်တာလေကန့်ကြည့်သားကိုမြင်တာနဲ့တင်မိအမေကစိတ်ဆင်းရဲတယ်ကန့်ကြည့်နော်သူကပီတိဖြစ်စရာကိုပြောနေတာလေကိုကအခုပီတိမဖြစ်ဒုက္ခဖြစ်ရတာခဲ့တာသူလည်းမရှင်းတတ်ဘူး။ဒါလည်းပြန်ပြောတယ်။ဒါအဖေရဲ့နောက်ဆုံးဆန္ဒကိုဖြစ်နေတာနော်။အဖေပြောတဲ့စကားတိုင်းလုပ်စရာမှမလိုဘူးနဲ့။ဒါပေမဲ့ तू မှမသိတာ။အဖေကဘာပြောတာတော့။မနေ့စိုးစိုးထားရေစော်ရေစော်တဲ့ထဲမှာအေဂျင့်ကိုလောက်ခိုင်းတာပါ။ပြီးရင်အရှိကိုရှိကိုတောင်ကိုရှိကိုနောက်ကိုရှိကိုမြောက်ကိုရှိကိုအထက်ရှိကိုအောက်ရှိကိုသူရည်ရွယ်ချက်ကိုသူမပြောခဲ့ဘူးဗျာလုံးဝမဲ့လောက်ပဲပြောခဲ့တာအဲ့ဒီဖေဆိုတဲ့ပုံကွာလေဘုရားနဲ့တွေ့အောင်လုပ်ခဲ့တာလားမသိပါဘူးတကယ်လို့သာသူရှင်းပြခဲ့မှဆိုဘုရားနဲ့မတွေ့ဘုရားနဲ့မတွေ့အဲ့သင်္ကာရတော့လည်းပေါ်လာမှာမဟုတ်ဘူးသူ့ဖေကအကြံလေးနဲ့ပြောခဲ့တာအမှန်ငတုံးလေးကလည်းဘာမှမသိဘူးအဲနေတိုင်းဩတေခါနီးအဖေတယောက်ရဲ့ဆန္ဒကိုဖြည့်ပေးမှာကသားရဲ့တာဝန်လေးမနဲ့လင်းပြီးဆိုရင်မိအမေအတွက်ဘာမှမလုပ်ရသေးဘူးသူကသွားပြီမြေထက်ကိုသွားရေလောင်းပြင်ရှင်းတော့တောင်ပြအဲ့လိုရှိကိုနေတာပေါ့တရားနဲ့တွေ့ရဖျားနဲ့တွေ့တဲ့ချိန်အဲ့တရားဟောတဲ့ချိန်မှလည်းတခါကြီးအများကြီးပဲဗျအဲ့ကြောင့်အဲ့တရားကိုနားတဲ့ချိန်မှနှက်ကတိတဲ့အရိယဖြစ်တာ duties and obligations တောင်းဝန်နဲ့ဝတ္တရားအဲ့တရားကိုနားတာနှက်ကတိအရိယဖြစ်တယ်တဲ့အခုဒီတကားကြီးနားတာဒီတချိန်နဲ့မဟုတ်ဘူးကျိမမနေဘူးမပြုံးသေးဘူးကွာလာပြောတာအဲ့ဒီမှာမိဘဝတ္တရားတိုက်ရိုက်ပါတယ်နော်အာရရဆရာတော်ဒီကနေတော့ကောက်ရည်ထားတာမဟုတ်ဘူးထူဆန်းတာတခုပါဥစ္စံတော်သာသနာမှာပေါ့နော်ခုံကြီးတွေကလေစိတ်ကူးပေါက်ရမရေးခဲ့ဘူးဗျအခုလူငယ်လေးတွေတော့ပြောတတ်ဘူးပေါ့နော်နိုင်ငံခြားတွေ့ကြုံလေးရှိတော့ရှောက်ရည်တော့ပြောတတ်ဘူးအရင်ကဆုံးမစကားတွေဆုံးမတရားတွေရေးခဲ့တဲ့ရေးသားမှုအလုံးဟာစကူပေါ့ရရေးခဲ့တာမဟုတ်ဘူးမကောင်းမြတ်တာကာယညွန်လန့်အဲ့ဟာအဲ့နှစ်ခုနဲ့တင်လုံတော့တယ်မိဘဆိုတာမကောင်းတာကောင်းတာသူထင်ရမကောင်းသူထင်ရကောင်းမရဘူးလေဗိဓမ္မာထဲကတန်ကြည့်မယ်ဆိုရင်ကိုယ်တော်အားကိုယ်တော်နားလည်မှဆင်ပြေတာပေါ့အဲ့မှာတောင်းဝန်ဝတရားနဲ့ပတ်သက်ပြီးဟောခဲ့တာပဲသင်္ကာလတုတ်မှာသင်္ကာလသရုပ်သားတော့ပြောင်းလဲသွားတာပေါ့နော်။ဘာကြောင့်ရှိကိုရှိကိုတယ်။ဘာကြောင့်ပြောရင်လည်းပြီးမှမဟုတ်တော့ဘူး
ပို့ထိုးတွေကလည်းဒါကြောင့်မို့ဦးဇင်းတို့ခုနှစ်ရက်ရှိတယ်ပေါ့နော်ခုနှစ်ရက်လုံးသာတက်နေမယ်ဆိုရင်ဦးဇင်းတို့ပြန်ရှင်းစရာမလိုဘူးလေအလုံးသိပြီသားကိုဗျာနော်ဒီမြန်သွားတာပဲကောင်းမယ်ပြီးမှာမဟုတ်ဘူးအဲ့ဒါဂျာနယ်မှာဝတ္ထုတွေဝင်ပြီးဆိုရင်လေ direction ကြီးကဝေးဝိုက်သွားတတ်တယ်အဲ့ကြောင့်ကိုကနေပြီးတော့ပျော်ခြင်းနဲ့ဆိုရင်ပျော်စရာပေးတဲ့ပုံကိုယ်ကိုပဲကြည့်ပါပျော်စရာပြောတဲ့စကားကိုပဲကြားအောင်လုပ်ပါအဲ့လိုမဟုတ်ရင်စိတ်ညစ်စရာတွေဘာတွေနဲ့ပတ်သက်ပြီးပြောတတ်သူဆိုရင်ရှောင်ပါတဲ့ခက်တာကကိုယ့်အိမ်မှာရှိနေကိုရှောင်ကတိတ်ခက်တယ်တခါကျရင်သာသမီကမိဘကိုတောက်ကပေးနေတာမျိုးဖြစ်နေတတ်တယ်ဒီတိုင်းပဲမိဘကလည်းသာသမီကိုတောကပေးနေတာမျိုးဖြစ်တတ်တယ်အဲ့ဒါပီတိတွေခန့်ချောက်သွားတာပျော်ရွှင်မှုတွေပျောက်ဆုံးသွားတာအဲ့ဒါမိဘဆိုတဲ့ဂုဏ်နဲ့ရှိမှန်ပဲ set time နေနဲ့ဗျာပီတိတန်ပေါ်စဉ်မရတဲ့အတွက်သစ္စာမသိနိုင်ဘူး body pakkhya 138ပါးမှာ boxing 8ပါးပါတယ်เนาะဒါကြောင့်မို့ငါကိုယ်တိုင်နိဗ္ဗာန်မရနိုင်သေးပေမဲ့လို့ငါရသာသမီးတွေနိဗ္ဗာန်ရကြပါစေတော့။အော်ဒီနေ့ပင်ငါကိုယ်တိုင်သာသမီးနေနဲ့ပေါ့နော်။ငါကိုယ်နဲ့နိဗ္ဗာန်မရသေးပြီမဲ့ငါရဲ့မိဘတွေနိဗ္ဗာန်ရပါစေတော့ဆိုပြီးတော့တယောက်နဲ့တယောက်ဖေဖေမမကိုကိုညီညီနဲ့ဝမ်းသာစရာစကားပြောပြဖို့ဝမ်းသာစရာအလုပ်ကိုလုပ်ပြဖို့သိလိုအပ်တယ်။ပြောခက်တော့ခက်တာဦးဇင်းတို့လည်းသင်တန်းမှာမို့လို့ပြောရတာပဲရှိတာအိမ်ကိုပြင်တဲ့အခါမှာတွေးနေမြင်နေကြားနေသိနေတာပဲလည်းပြန်လာခဲ့ရတာပါပဲမထူးပါဘူးဒါကြောင့်မို့အခုလိုမျိုးသင်တန်းရှိတဲ့အခါမှာဦးဇင်းတို့ကအားရပါရကြည်ရနေနဲ့ကြည်ကြည်နုနုပီတိပြည့်ပြီးတော့ပြောရတာပေါ့လေညာစရာလည်းမလိုဘူးညာစရာလည်းမလိုဘူးဘာလို့ကိုကြောက်မကူနေပြောတာလဲသူ့အိမ်မှာနေပြောလို့မှာပြန်အဲ့ဒါကိုတရားနဲ့တရားမလျှော့ကြဘူးဗျာလျှော့ကြပါတော့နိဗ္ဗာန်ရစေဖို့အတွက်ပြောတာပေါ့နော်နံပါတ်9ယတနာ3ပါးမှာကြည်ညိုအစီအစေးရှိပြီးတော့စနေလုံးနုညံ့သိမ်မွေ့တဲ့ပုံကိုပေါင်းသင်ဆက်ဆံပါအိုးဖရာတရားတန်ခါယတနာ3ပါးလွယ်ပြီးတော့ဘာကူမှမကိုးကွယ်ဘူးပြောတဲ့စကားလှုပ်တဲ့လုံးသိပြီးတော့တီးကြတာပဲအိုးသူပြောတဲ့စကားလေးကြားတာနဲ့စိတ်ချမ်းသာတာသူလှုပ်တဲ့လှုပ်ကိုကြည်တာနဲ့တင်ကြည်နူးတာမျိုးအဲဒီလိုမျိုးဖြစ်စေတဲ့သူကိုပဲပေါင်းပါအဲဆိုစစ်ကြည့်လိုက်မယ်ဆိုအိမ်မှာရှိနေလိမ့်မယ်အဲဒီပုံကိုရှိလားမရှိဘူးလားကိုယ်ရမိပါဦးဆိုရင်ပြောတော့အာအမေနဲ့အဖေရေနိဗ္ဗာန်ကိုမသွားသေးပေမဲ့အပယ်မကြားအောင်တော့တောကမမွေးကြပါနဲ့ဟောပြောမှာပေါ့နင်းငါတောကပြီးနေလို့လားလူတွေကလေသူရဲ့မျက်နှာပဲကိုလှဲ့ပြီးတွေးစင်အောင်ပြောမှပြောတယ်ထင်တာရွယ်ပြီးပြောလဲပြောတာပါပဲရွယ်ပြီးလှုပ်လဲလှုပ်တာပါပဲနားလဲကိုပြောတာဒါကြောင့်မဖျားရှင်းရှင်းနဲ့ရှောင်းသူတို့ရွယ်ရွယ်ပဲ့ပဲ့တက်တက်ဘာမှကြုံစရာအကြောင်းမရှိဘူးခက်တာကမိဘနဲ့သားသမီးဆရာနဲ့တပည့်စင်ရှောင်ရသိခက်တယ်ဒါကြောင့်မို့အသိဉာဏ်ပြေးပြီးတော့မှန်ကန်စွာကျင့်သုံးတဲ့မိဘဖြစ်ဖို့သိခက်တယ်။မှန်ကန်တဲ့အသိမှန်ကန်တဲ့အကျင့်နဲ့နေထိုင်တဲ့သာသမီဖြစ်ဖို့လည်းသိခက်တယ်။အိမ်မှာစစ်ကြည့်လိုက်။အဲကြောင့်ပျော်ရွှင်တဲ့အိမ်ဖြစ်မနေဘူး။လူရပြောတယ် home sweet home မိမိအိမ်သားပြောစရာတို့ပါအိမ်ပြန်မှကြောက်တဲ့သာသမီတွေရှိနေတယ်။နိုင်ငံကြပြန်လာပြီဆိုတပတ်လောက်ပဲနေလို့ကောင်းတာမတွေ့တာကြာလို့စားကျင်တာလေးကျွေးလူကျင်ကလည်းပေးမကြတော့ဘူးချုပ်တော့တာအဲကြောင့်ဗမာရဲ့မိဘနဲ့တော့တော်တော်ဆင်မပြေဘူးဒီမှာဆိုရင်ကြည့်ဒီပီတိတန်ဘောဇဉ်ဖြစ်ပေါ့မလွယ်ဘူးပျော်ရွှင်စရာကျင်းနူးစရာကျင်းနဲ့စရာအိမ်မှာရှာလို့မတွေ့ဘူးမတွေ့တော့ဘာဖြစ်လူငယ်တွေကအိမ်ပြင်သွားတယ်ဒီကောင်ဒီကောင်အိမ်မကပ်ဘူးဆိုအိမ်ကိုက်မီလောက်တာလေမလို့
ဟောပြောမှာရှင်ဘုရားမှာသာသမိမရှိလို့မသိတာကိုယ်တန်သာသမိဖြစ်ခဲ့တာအခုသာသမိရှိတယ်အမေသူတို့အိမ်မှာရှိတာဘယ်နှယောက်မို့လို့တော့အခုစဉ်းစားနေတဲ့ပေါ်တာပူထားတာ73ပါနောက်ထပ်6ပါလာ19ပါရှိပြီပူလိုက်ရတာသူတို့သာသမိလာတော့ရည်တောင်ရည်သေးတယ်သူတို့အိမ်မှာလိမ္မာတာပါမယ်ရှင်မရဲ့ကရုဏာတော်သင်္ကန်းရှင်ရန်တာလိမ္မာမအောင်မဆိုင်ဘူးကိရိတာကိုလေရုံနဲ့ဖုံထားလို့မရဘူးအကျင့်နဲ့ကြောက်မှရတာရုံနဲ့ဖုံဖုံလို့ပဲရတယ်နော်အဲ့ဒါကြောင့်ရှောင်းရရှိတာရှောင်းပါပေါင်းရရှိတာကိုပေါင်းပါဒါဆိုကိုယ်မှာအားနေချက်ရှိရင်ပေါင်းစရာကောင်းတဲ့ပုံကိုဖြောင်းပြောင်းတော့ကိုယ်မှာအားသာချက်ရှိရင်အဲ့ဒါကိုထိန်ထားဘသူကမတော့ကမပေးပါနဲ့အဲတော့ကကင်းဝေးနေနိုင်ရေးပဲနော်ပထမတင်းနှင်း3 3ခုကဒါကိုရဲ့ကိုကိုရာပြီးတော့3 4 5ကြတော့ကိုကိုတိုင်းအဲ3 4 5 6ပါ3 4 5မဟုတ်4 5 6ကကိုကိုတိုင်းခွန်ကြတော့ကိုရဲ့ယုံကြည်ရာကိုရဲ့ကျင့်သုံးမှုကြောင့်ရောက်ရာရှိကိုကြတော့ကိုရဲ့အပေါင်းအသင်းအပေါင်းသင်းလို့ပြောရင်မိဘလည်းဖြစ်ဖြစ်မယ်ဆွေမျိုးလည်းဖြစ်ဖြစ်မယ်ဆရာလည်းဖြစ်ဖြစ်မယ်တပည့်လည်းဖြစ်ဖြစ်ဘယ်သူဆိုဥစ္စာလို့ပြောတတ်ဘူးဒါကြောင့်ရှောင်ရမယ့်လူလားစောင့်ရမယ့်လူလားဆိုတာသိပြီးတော့တစဲတဲ့ကြီးညူဝဲကောင်းတဲ့သုတ်တော်တွေကိုရွတ်ဖတ်ပူဇော်ခြင်းဖျားဟောသုတ်တံဒေသနာတွေအများရှိပါတယ်တွေးကြရမရောပါတဲ့တခါကျကိုကကြိုက်တာကိုကြွတာမှန်ပေမဲ့ကိုကနာညီရတာနဲ့ဘာဒီနားမှာဆိုရင်ဦးဇင်းတို့မြဲတမ်းကြာကုသိုလ်လုပ်တာတော့လုပ်တာပေါ့နော်ဦးဇင်းတို့ဝန်သားပါတယ်ကုသိုလ်လုပ်တာဒါပေမဲ့လေနည်းဆုံးတော့ general knowledge ပေါ့နော်သူတို့ဘုဒ္ဓဘာသာရှိဖို့လိုတယ်စာဖတ်တတ်တာနဲ့စာတတ်တယ်ပြောလို့နေရဘူးပဋ္ဌာန်းရွတ်တာအာရမနာပိစေနာပိစယောဒါဥပမာပြောတာပေါ့နော်အဲ့လိုသွားရမှာလေယာကောကရာတန်ထွက်ရမယ်ယာပလက်ကယာတန်ပဲထွက်ရမယ်ဒါစာရဲ့ထုံးတစ်ခုလေအခုရုပ်ပြီးသမဟုတ်ဘူးအာယမနာပိစရေနာပိစရောအာဂျာရနဲ့တင်နည်းနည်းနားထောင်ကြည့်ဘာမှကြည့်ရစမရှိဘူးဘလို့မှဆင်မပြေဘူးအဲ့ဒါကြောင့်တစာကိုမှန်မှန်ကန်ကန်ဖတ်တတ်ဖို့လိုအပ်တယ်။နင်အဲ့ဒီစာရဲ့စိုးရိုချက်ကိုနားလည်ဖို့လိုတယ်။အဲ့ဒါမှဗျာ။ကြီးယူစရာကောင်းပါဘော။အကောမဟုတ်ဘူးသူတို့ကြီးယူစရာကောင်းလို့ရွတ်တာမဟုတ်ဘူး။လက်ရအောင်လို့ရွတ်တာ။သူကတော့တစ်ခါကျမြောက်ပေးတယ်ပေါ့နော်။ဒီလောက်ချမ်းသာခြင်းနေဒီလောက်လက်ရခြင်းနေရွတ်နေနေလို့တတိယခြေတော့ဖက်ပြီးတောင်းမှန်လာကံကောင်းရင်ရရတုတ်တန်ဒေသနာတော်တွေကိုရွတ်ဖက်ကိုဆိုတာတန်တာတရားမရှိမနဲ့ရွတ်လို့မရဘူးအခုကတန်တာဖြောက်ပြီးတော့လူချင်းစိတ်နဲ့ရွတ်ကြတာဘယ်နဲ့ခောက်ရောင်းရင်ဘာရမယ်အာညောင်းပါဘူးဘယ်သူတို့ခောက်ရည်များလာပြောနေသေးတယ်ဖုံးရည်ရွတ်တာလေကြာပြီးအခုဒီကောင်းမွေးမပြောင်းအဲ့ဒါကိုဘယ်နဲ့ခောက်ရောင်းပါရင်ဘာရမလားမရဘူးရခြင်းတို့မလောက်ပါနဲ့ဗုဒ္ဓဝါဒရှင်းရှင်းလေးရလောဘရှိတဲ့အတွက်လောဘကင်းအောင်လုပ်ရတာဒေါသရှိတဲ့အတွက်ဒေါသကင်းအောင်လုပ်ရတာမောဟရှိတဲ့အတွက်မောဟကင်းအောင်လုပ်ရတာဘယ်နဲ့ပြန်လောဘရှိလောဘကျအောင်လုပ်နေအဲ့ဒါဗုဒ္ဓဝါဒမဟုတ်ဘူးညာအဲ့ဒါဂျားထဲမှာရှင်သေဝိရိယတရားခံဖြစ်ရသေးတယ်သေဝိရိယမဟာလပံတပ္ပလပံဘဝတ္တိအမလိဘုံကံကြီးခြင်းသေဝိရိယခါရရောတယ်ဇုကပတ်တော့တခါမှမရောဘူးချမ်းသာလိုက်တယ်ပြောရလည်းမကောင်းဘူးပေါ့နော်ဒီမှာမိုးရရွာနေဘယ်တော့မိုးကျပြင်းပြင်းပြင်းမဟုတ်ကဟုတ်ကဒါကြောင့်မို့ကြီးညိုစရာကောင်းတာကိုရွေးရွာတယ်လို့ပြောတာအခုကမဟုတ်ဘူးလမ်းရမဟာကိုသွားရွေးရွာတာအမလီအတန်ကြီးနေတယ်အတန်သေးတန်ကြောင်နဲ့ကိုယ်တန်တဲ့ကိုသတိမထားဘူးကုသိုလ်လို့ရင်ပြီးပေါ့ဘယ်ကလာဥစ္စာလို့ဆိုမရွေးရဘူးကိုယ်တန်ကိုသိတယ်လေအိမ်နေဘေးကအဆုထူတာလားဆိုသေပြိုင်မှာပြဿနာကြီးရတဲ့မကောင်းရင်အတန်ထွက်ပြီးမျောနေပေါ့နော်
ီတော့စတေပီတိတန်ဘောစဉ်မှာစိတ်ညွတ်ထားခြင်းတဲ့ပီတိဖြည့်စရာကိုပဲစိတ်ကညွတ်နေရမှာရိုးရိုးမို့စိတ်ကညွန်းကိုင်းနေဆိုတာထီတော့မှာလीညွန်းကိုင်းနေဆိုတာရောက်တော့မှာအောင်ပြောအားလုံး၁၁ချက်၁၁ချက်စလုံးပြည့်စုံမှာပီတိဖြစ်တာမဟုတ်ဘူးเนาะစိတ်ကြည်လင်တာမဟုတ်ဘူးเนาะတခုစီတခုစီကိုစွန့်ရင်ရှိတယ်တိုင်းရှောင်းရရှိတာရှောင်းပါဆောင်းရရှိတာကိုဆောင်းပါတချို့အိမ်တွေကဖရာတရားသံဃာယနာသုံးပါယုံကြည်ကြတာမှန်တယ်မနေတတ်မထိုင်တတ်နဲ့သွားတွေ့တော့မှရှင်နဲ့ကိုရှောင်းမအောင်ဆောင်းထားရတာဆောင်းမအောင်ရှောင်းထားရတာရှင်ပြရဲ့ရှင်ပြရဲ့ပဲပြောတာပေါ့လေတချို့ကပြောတယ်ပြန်ပြောပြပါလားချင်းချင်းပဲမသူနာမနိုင်တဲ့အားကြီးကိုလာပြောခိုင်းရင်ရမလားလို့နေတိုင်းနဲ့ဆွန့်တန်းနဲ့ငှက်အောင်ပဲပုံစံပြင်းပြန်ဆွန့်ကမတော်ကြောက်တာပဲကြောက်တာပေါ့ဒီတော့မလုပ်လို့မဟုတ်တယ်နော်ဒါပိဋိတံပေါ်စဉ်အရေးကြီးတယ်ကြဘွားမှာပျော်ရွှင်ကြည်နူးနေရင်လေဘာကိုမှမကောင်းမတွေ့ဘူးပျော်တဲ့ပုဂ္ဂိုလ်မကောင်းတာမတွေ့ဘူးမကောင်းတာတွေ့တဲ့ပုဂ္ဂိုလ်ကလည်းပျော်ကိုမပျော်ပါဘူးအဲ့ကြောင့်ပျော်ခြင်းကောင်းတာတွေ့ပါအဲကောင်းတာတွေ့ရတယ်မဲ့ပြည်ရအောင်အားလုံး၁၁ချက်ဒါပဲရှောင်းရံဆောင်အခုပါပြီသားဒီ၁၁ချက်တည်းကလုံးရင်တော့ဒါဖျားဟောမဟုတ်တော့ဘူးဗုဒ္ဓဝါဒယုံကြည်သူမဟုတ်တော့ဘူးဒါကြောင့်ပျော်စရာဥစဉ်တော်ပါလေအာယုံမှသွားရှာတာအာယုံမှပြောစရာဆိုတာမရှိဘူးကြိုက်စရာပဲရှိတယ်။ဟိုကကြိုက်နေလို့ပြောတယ်ပဲထင်တာ။ဒါအဲ့အကြိုက်ဟာနှစ်ယောက်တူကြည့်ပြဿနာတက်တယ်။ဖះကိုနှစ်ယောက်ချင်းယူကြည့်ပြဿနာမတက်ဘူး။ဖះကိုအယောက်တရားချင်းယူကြည့်ပြဿနာမတက်ဘူး။စမ်းကြည့်လေ။အာယုံကြတာမရဘူး။သူ့ကြိုက်ကိုကြိုက်ဖြစ်တာနဲ့ပြဿနာတက်တာ။အာမတူဘူးနော်။အဲ့ဒါပီတိတန်ဘောစင်ပြောပြောမယ်ဆိုတော့ပျော်ရွှင်စေတဲ့အကြောင်းတရားများအတရားကျင့်တဲ့ပုဂ္ဂိုလ်လည်းရည်ကြည်တယ်။ဒါကြောင့်မတရားကျင့်တဲ့အခါမှာစိတ်တွေကညှဉ်းညူလာရင်အဲဒါလေးတော့သိထားရတယ်။ဒီစတဲ့ချောက်သိထားရတယ်။လုံးဝမသိဆိုရင်လိုလိုလေးပါဗျာ။ဘုရားအောင်ပြုပြီးနေလား။ကိုအာနာပါနရှုတယ်။အာနာပါနနဲ့မတူဘူး၊ရှေ့ကိုမရောက်ဘူး။စိတ်ကိုပြောင်းတော့ဒါနဲ့မပျော်ဘူးဆိုရင်မပျော်တဲ့ဟာနဲ့မပေါင်းပါနဲ့ဘလောက်ပဲကောင်းနေပါစေလူတွေအဲ့လိုမတွေ့ဘူးအိုးဆရာပြီးထားတာကောင်းလို့ပြီးထားတာစိတ်ကြီးခံပြီးမှတ်เสียရလို့ပါဘူးရှင်သာရိပုတ္တရာတပည့်လေးဆိုရင်လူတော်ထွက်ကျင်တယ်သူသူကမှတနာပါတယ်ပရမတလဆရာပြီးတာမမှားတော့ပါဘူးလေရှင်သာရိပုတ္တရာလိုပုဂ္ဂိုလ်မျိုးမှားเสียကြောင်းမှမရှိတာမှန်တယ်လေရှင်သာရိပုတ္တရာလည်းမှားပြီးတာမှာကိုယ်တို့ဖြည့်စီတဲ့အာယုံပေးတာမှန်ပေမဲ့သူတို့မသိတော့ပရမတလအာရှင်မြအစင်မပြေဘူးဗျအာဒီကောင်လေးဟာအာယုံမဆိုင်နိုင်လို့တမာတိမရတာဖြစ်မှာဒီတဲ့ပိုဆိုးတာပေးဖို့မှဖြစ်မှာအကန့်ချီလို့ပေါ့ဒီတဲ့ပိုဆိုးတာပေးတော့ဟိုပိုဆိုးလာတာပျော်ရွှင်စရာလုံးဝဆုံးရှုံးသွားတာတန်တရားမှတ်တာပဲနော်တရားမှတ်တာပဲဟုတ်တာလုံးလောက်တာမဟုတ်ဘူးဟုတ်တာလောက်တာပဲစရိုင်းနဲ့အကျင့်မကိုက်ရင်ပြဿနာတက်တယ်ဆိုတော့ကြောင်းနားလည်ဖို့ပြောတာသုံးလာပြေးသွားတယ်လန့်ဖြန့်နေတာဟိုကတော်တော်တော်ပါလို့မှာတော့ဒီလိုလှုပ်လို့ကုသိုလ်ရမယ်ဆိုရင်မလှုပ်တော့ဘူးဗျာမှန်တာပေါ့ तू သိတယ်လေတောကဖြစ်နေတယ်စိတ်ဆင်းရဲတယ်ဆိုတော့ तू သိစောရှင်သာရိပုတ္တရာမူလို့သာပေါ့ဗျာကိုသာဆိုရင်မင်းလိုကောင်းရတော့လေတရားနဲ့မထိုက်တန်ဘူးငါကောင်းတာကိုပေးတာတော့မင်းမကောင်းလောက်မှာအဲကြောင့်မို့တပည့်မွေးရတာလည်းတော်တော်ခက်တယ်လို့ကိုကိုတိုင်လည်းတော်တော်ခက်တယ်ပြောရမှာပေါ့နော်ရှင်သာရိပုတ္တရာတော့ရှင်းတယ်သူမနိုင်တော့ဘူးတရားစီတော့ရှင်ဘုရားကြီးကြည်လဲလောက်ပါအောင်ဗျာဒီမှာအစင်းမပြေတော့ဘူးဘုရားပြန်ကြည့်လိုက်တဲ့အခါမှာဘယ်ဟုတ်မလဲသူကအယောင်ကပိုင်းနဲ့ကြည်ဝခဲ့သူ။ဗျနီလာပိဒလောဟိတာဩဒတာဆိုတဲ့ကပိုင်းဟိုကပိဒါကအာတုဘသူ့ဘူးအဲအာတုဘကမ္မဋ္ဌာန်းကုသိုလ်မရစေဘူးလားရစေတာပဲဒါပေမဲ့သူတွယ်ကုသိုလ်ဖြစ်မလာဘူးဒါကြောင့်မို့သူများလုပ်တဲ့ကုသိုလ်တိုင်း
ကိုကြိုက်ချင်မှကြိုက်တာကိုမကြိုက်လို့အပြည့်တော့သွားမပြောနဲ့ဗျသူကြိုက်နေတာမျိုးဒါမဲ့အဲ့ဒီယဟန်လေးတို့ဆိုတော့ကြိုက်များလိုက်တာအဆင်မပြေဘူးသူမပြောဘူးဒါပေမဲ့ဘုရားကနေပြီးတော့ကမ္မထံပြောင်းပေးလိုက်တာလေဒီပြင်နဲ့ချက်ချင်းပဲသောတာပန်သက္ကရခဏကယဟန်တာမြန်လိုက်တာအဲ့ဒါကြောင့်လေတရားကိုရှုတယ်သမာဓိမရဘူးဒါပထမတစ်ဆင့်ပေါ့နော်ဒုတိယတစ်ဆင့်ကမှန်ရတာမပျော်တော့ဘူးတတိယတစ်ဆင့်ကစွန့်ကျင်လာပြီဆိုရင်ဆက်မလုံးနဲ့တော့အဲ့တရားမစင်မပြေတော့ဘူးတော်တော်လေးဆိုးနေပြန်လာဆိုရင်ကြာရင်တရားကိုမုံသွားတတ်တယ်အဲ့ကြောင့်သမာဓိမရတာတော့နည်းနည်းစင်ပြေသေးတယ်အဲ့ဒါနီးမမှန်လမ်းမမှန်နဲ့သမာဓိကမရတတ်ဘူးကိုပြီးတော့ပြင်းတာတတ်ပါတယ်ပြင်းတာလည်းမဆန်းဘူးအစားကတည်းကကိုယ်ပြင်းတတ်တာလေအဲ့ကြောင့်ပြင်းယုံနေတော့တရားစွန့်လို့မရသေးဘူးဒါမဲ့ဒီတရားကိုမှန်ရတာကိုကစိတ်ငြင်းစရာလို့ထင်နိုင်တော့ပြင်းတော့ပြင်းတော့ပြင်းတော့မရဘူးဒီအတွေ့အကြုံရှိတဲ့ဆရာတော်ကပြောတာပေါ့နော်ဆရာကကမ္မထံတစ်မျိုးပေးထားတယ်အဲ့ဒီကမ္မထံသူကြိုးစားပြီးမှတ်တယ်လုံးဝအဆင်မပြေဘူးဒါမဲ့သူတို့ရဲ့ထုံးစံပေါ့နော်ကမ္မထံနှစ်မျိုးကျင့်နေရှိတယ်ပြောတယ်တစ်မျိုးကတော့ main ပေါ့နော်တစ်မျိုးကတော့သူကအကာပေါ့ဒါမဲ့ထုံးစံတာက main ကမ္မထံကိုရှုမှတ်တဲ့အခါမှာသမာဓိမရနမိတ်မထင်ဘူးတဲ့တလားနှစ်လားသုံးလားလုံးဝအဆင်မပြေဘူးအဲ့ဒါမသိမသားနဲ့ဒါဆရာမလျှောက်ဘူးနဲ့ပေါ့နော်ကိုကိုကမ္ဘာထံနောက်တနည်းပြောင်းမှတ်တာ။အိုးတမာရီရနမိတ်အထင်ရှင်ပြောတဲ့ဇန်နေပါပါရသွားတာ။ကန့်ကြည့်။အဲ့ဘလို့လုံး။ဒါကြတော့ကိုကစာတွေ့ကြုံရှိမှရတာ။စာတွေ့ကြုံရှိမရဘူး။အဲ့ဒါနဲ့နောက်တစ်ပါးအဲ့လိုကြုံတာပေါ့နော်။အဲ့လိုကြုံတော့ပေါင်းလျှောက်တာပေါ့။ဟာရှင်မင်းကဒီကမ္ဘာထံနဲ့ကျင့်ခဲ့တာကြားပြီးဆိုတော့ဒါပဲဆက်ကျင့်တော့လို့ပြောလိုက်တဲ့တဲ့။ဘဝစင်မပြူလေတဆင်ရှင်ပြောင်းပြီးကျင့်ကြည့်ပါလားလို့ပြောသင်းတာပေါ့တခါကျရင်ဦးဇင်းတို့ကဒီအဒါမက်တာဒါမျိုးတွေးတတ်တာ哦အခုဒီစိတ်ကိုပျော်ရှင်မှုမပေးနိုင်တဲ့အရာဆိုရင်စွန့်တာစွန့်ပါရှင်းရှင်းလေးပျော်ရှင်မှုပြောတာနော်မဟုတ်ဘူးကအခုတော့လောက်ပြောတာမဟုတ်ဘူးစိတ်ကကြည်ပြီးတော့ပျော်နေမှလောရတာအဆင်ပြေတာကိုပိဋိတံပေါ်စဉ်ကဥစဉ်တို့တည်းတော်တော်အဆင်ပြေတယ်လှုပ်လဲလှုပ်ထားသင့်တယ်တိလဲတိထားသင့်တယ်ပေါ့နော်ကိုယ်စိတ်ကိုကိုယ်ပျော်ကိုထားရမှာဘယ်သူမှကိုယ်ပျော်မထားနိုင်ဘူးခဏမထားနိုင်မှာအမင်းနေခြင်းသူလို့နေတော့ပြောတော့ကနေခြင်းသူလို့နေတကယ်တကယ်နေခြင်းသူလို့နေကြည့်အပြစ်မြင်လာတာဒါကြောင့်မို့သူများကကိုယ်ပျော်အောင်ထားဖို့ဆိုတာမဖြစ်နိုင်ပါဘူးဒါပေမဲ့ကိုကိုကိုပျော်အောင်ထားဖို့ဆိုတာတော့ဖြစ်နိုင်ပါလေ။တခြားနဲ့တော့ထားလို့မရအောင်တော့ဒီမှာတစ်ကနေပြီးတော့71ထိထိထားပေါ့နော်။ဒါလေးကမှတ်ထားပြီ။ဘာကြောင့်လဲဆိုတော့တရားမှတ်တဲ့ခါမှာစိတ်တွေညှင်းလာပြီ။ဒီကမ္မထံနဲ့မတင်တော်တော့ဘူး။ကိုကိုကိုရိပ်မိပြီဆိုရင်ပြောင်းလို့ရတယ်။ကမ္မထံပြောင်းလို့ရတယ်။အဲဒါကြောင့်တမာတိမရတော့ဘူး။စိတ်တွေညှင်းပြီဆိုရင်ဘုရားကုံဘွားဘုရားကုံဘွားလို့ပြောတာအဲ့ဒါပဲဂုံတော်ဘွားထားလိုက်နော်ပြီးတော့နံပါတ်5စိတ်ကိုနှိမ်သင့်တဲ့အခါမှာနှိမ်ခြင်းတဲ့ဝိရိယကိုလွန်စွာအားထုတ်ခြင်းစတဲ့အရာတွေကြောင့်စိတ်ပြန့်လွင့်မှုဖြစ်ပေါ်လာမယ်ဆိုရင်ဝိရိယတားဟားအားစိုက်တဲ့အခါမှာသူကဝိရိယသာစိုက်နေတာလीဘိဘိဘွဲရောက်ဘီယူမစိုက်ဘူးလေပြီးတာပြီးနေတာဘာမှမသိဘူးဆိုရင်အစင်ဟာမပြေဘူးကိုအမျိုးဆိုရင်ဘာဖြစ်လာလဲဆိုစိတ်ကပြန့်လွင့်မှုဖြစ်ပေါ်လာမယ်ဆိုရင်လည်းပတ္တိတံဘောဇင်သမာဓိတံဘောဇင်ဥပက္ခတံဘောဇင်ကိုပွားပြီးတော့စိတ်ကိုနှိမ်ပေးရမယ်ပတ္တိကငြိမ်းတာဝရိယတွန်းတာလေအဲဇွမ်တွန်းနေတဲ့ငြိမ်းဒါပဲလားဆိုတော့အေးပေါ့ပတ္တိဆိုငြိမ်းပဲပြောမှာနောက်မှာသမာဓိကပါတာငြိမ်းပါတာကိုဗျပတ္တိကငြိမ်းသမာဓိကငြိမ်းဥပက္ခကယုဆိုင်နေလို့ပြောတာအဲ့ဒီအချက်၃ချက်နဲ့စိတ်ကိုနှိမ်နှင်းပေးရတယ်တချို့ဝိရိယတအားကောင်းနေတတ်တယ်ဝ
ဝိရိယအကောင်းတဲ့တရားရတာမဟုတ်ဘူး။ဝိရိယအကောင်းတိုင်းသာတရားရမှာဆိုရင်ရှင်းအနန္တတရားလည်းရတာဟိုဘက်ကန်းတော်လုံးတာကြာဘူး။ short ချပြရတယ်။ဝိရိယလုံးတဲ့ပုဂ္ဂိုလ်တွေရှိတယ်။သောနာမထေအမျိုးသားထဲမှာလည်းသောနာပဲ။အမျိုးသမီးထဲမှာလည်းသောနာပဲ။သောနာထေရီဆိုတာဝိရိယလုံးတာလေ။နော်အဲကြောင့်တတိထားတာပေါ့နော်အဲ့ဒီခါမျိုးမှာတဲ့ဓမ္မဝေစီယတံဘောဇဉ်ဝရိယတံဘောဇဉ်ပိဋိတံဘောဇဉ်မပွားပါနဲ့တဲ့ဝရိယလွန်နေပြီဆိုရင်ပိဋိသွားပြီးတော့ဘာမပွားနဲ့ပို့ကြည့်နိုင်ပို့လုပ်တဲ့ခါမှာပို့လွဲတတ်တယ်တဲ့ဒါကြောင့်တအားပျော်နေတတိထားရတယ်မှားတတ်တယ်အပျော်လွန်သွားပြီဘယ်ဟာမှလွန်ရင်မကောင်းဘူးဗျာဘုရားတော့လွန်တာကိုခြေကိုမချီမချီကျူဘူးလွန်တာကိုမချီကျူးဆိုရင်လိုတာတော့ပြောမိတယ်သူကတော့အမြဲတမ်းညီနေမှာသူကမေစီမှာပฏิပဒာဒက်လဲလဲလန့်သွားတာဘာဖြစ်လို့လဲဆိုတော့တက်ကြွနေတဲ့စိတ်ကိုငြိမ်သက်တဲ့ဘောဇင်းတွေဖြစ်တဲ့ပတ္တိတန်ဘောဇင်းသမာဓိတံဘောဇဉ်ဥပေက္ခတံဘောဇဉ်တွေကိုပွားများခြင်းနဲ့ပဲညင်သက်ဇေနိုင်လို့တဲ့စိတ်ကတအားကြွနေရလीကြွနေတော့ဖိထားရတာမဖိရင်ပေါက်ထွက်သွားမှာပေါက်ထွက်သွားမှာကိုအဲကြောင့်ဖိထားဖို့ဥပမာအနေနဲ့အလွန်တောင်းလောင်နေတဲ့မိဘုံကြီးကိုငြိမ့်စေခြင်းနဲ့ဆိုရင်မြေချောက်ထင်းချောက်တွေကိုထက်လို့မဖြစ်ပါဘူးတဲ့မိကတောင်းနေတယ်ဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာတော့မိငြိမ့်စေခြင်းတဲ့ငြိမ့်စင်ခြင်းရဲ့ဆန္ဒနဲ့မြေချောက်တွေတော့ထက်ထက်မဲ့ထင်းရတော့ထက်မဲ့ဆိုရင်ဘယ်ငြိမ့်ပါမလဲတဲ့မြေဆိုထင်းဆိုစတဲ့အရာတွေကိုသာလောင်းထက်တာမျိုးသဲရည်စသည်တို့ပြည့်ပဲဖြန့်တာမျိုးလုံမှန်တာမိကငြိမ့်မှာပေါ့260ပတ္တိသံဘောစဉ်ဖြစ်ခြင်းအကြောင်းများငြိမ့်ချမ်းခြင်းကြောင့်စိတ်ငြိမ့်တာပြောတာနော်စိတ်ငြိမ့်စိတ်ကငြိမ်ချမ်းတာစိတ်ငြိမ်ချမ်းတာဘာနဲ့ဥပမာပြရမလဲစိတ်ချမ်းသာတာတော့ပြီးလို့လွယ်တယ်ဗျသူကပျော်နေတာကိုလှုပ်တော့လှုပ်တော့လှုပ်တော့ငြင်းနေကြတာမဟုတ်ဘူးတက်မြို့ဒါတရားနဲ့ပတ်သက်တဲ့အရာဆိုတော့လေဥပမာမဘေးတံကိုပြောရမှာပေါ့ဒါပေမဲ့ကြုံမှုတယ်လို့သိပါတယ်လှုပ်မှုမရှိဘူးဘယ်လိုပြောမလဲလှုပ်လို့လို့မရှိဘူးနဲ့အိမ်ပြီးတော့ဦးစိတ်ကလေးတော်တော်လေးအဆင်ပြေတယ်ပြောရမှာပေါ့နော်ဒီပတ္တိနဲ့ပတ်သက်ပြီးခက်တော့ခက်ပါတယ်ဥပမာပေးစရာမရှိဘူးဖျားပဲပြန်ပေးရမလို့ဖြစ်နေပြီရှင်ပြရဲ့ဒီပတ္တိဥပမာလေးကိုတစ်ချက်ပေးပြပါအောင်ပေါ့ကြည့်အောင်နော်ကာကြီးစေတသိက်ပေါင်းကိုဤငြိမ်ခြင်းကာယပတ္တိစိတ်ရဲ့ငြိမ်ခြင်းစေတပတ္တိတရားတွေမှာအကြောင်းမှန်လက်မှန်အပြည့်နှုံသွင်းတာမဖြစ်သေးတဲ့ပတ္တိတံပေါ်စင်ကိုဖြစ်စေတယ်ဖြစ်ပြီးတဲ့ပတ္တိတံပေါ်စင်ကိုလည်းလွန်စွာတိုးပွားစေတယ်ဥစဉ်တို့စေတသိက်ပိုင်းတင်တဲ့အခါမှာအဲ့ဒီဇာကလေးနှလုံးတွေ့ဖူးလိုက်မယ်ဗျကာယပတ္တိစိတ်တပတ္တိဆိုတဲ့ဇာကနှစ်ခုရှိပါတယ်သောဗနာတာဒါရဏစေတသိက်19ပါးဆိုတာကုသိုလ်ဖြစ်စေတဲ့အထဲမှာကုသိုလ်ကောင်းမှုဖြစ်တိုင်းပါတဲ့စေတသိက်ကိုသောဗနာတာဒါရဏစေတသိက်ခေါ်တယ်။ကုသိုလ်ဖြစ်ဖို့တွေကစေရောကိုပါငြိမ်းချမ်းပါစေရောကိုပါငြိမ်းချမ်းမှုမရှိဘူးဆိုရင်ဘလို့မှကုသိုလ်အဖြစ်နဲ့ကိုငြိမ်းချမ်းတဲ့ဆိုတာကခန္ဓာကိုယ်တားပင်ပန်းတဲ့အခါမှာငြိမ်းချမ်းမှုမရှိဘူးခီဝေလာပြီဆိုစို့ပါစို့ဗျာဘိုင်ရာဒါရိုစီယတညာလုံးသူခီလာခဲ့ရတာဖျားစီရောညောင်းညာကြိုက်ခဲနေပြီလေခန္ဓာကိုတတော်တတာမရှိဘူးဒါပေမဲ့ तू ကသိကျင်တဲ့ဆန္ဒသာပြင်းပြနေတာခန္ဓာကိုကြိုက်ခဲနေပြီအဲ့ဒီခန္ဓာကိုကြိုက်ခဲတာကိုယ့်ရဲ့ဉာဏ်ဉာဏ်မှရှိတယ်ပြောလို့မရဘူး။အဲလိုကိုကလေလုံးဝတတောက်တတဖြစ်နေရတယ်။ပင်မန်းတာလည်းမရှိရဘူး။တချို့ညောင်းညောင်းမှုမရှိဘူးပေါ့နော်။ဒါပေမဲ့နေပူထက်ကသွားထားရင်အပူရှက်တာမျိုးတွေအပူတွေဝင်တာမျိုးတွေဖြစ်နေရင်လည်းအာဆင်မပြေဘူး။အဲ့ဒီခန္ဓာကိုကလူရဲ့စိတ်ကိုစွဲဆောင်တဲ့အခါမှာမကောင်းတဲ့ခန္ဓာကိုမကောင်းတဲ့စိတ်ကိုဖြစ်စေတာပဲလေ။က
ခန္ဓာကိုယ်ပူနေရင်စိတ်လည်းပူတာပဲအခုဦးဇင်းတို့အဲကွန်ဖွင့်ထားတယ်အေးစီးပဲဘာမှဖြစ်ဘူးအဲကွန်ပေးလိုက်ကြည့်သင်္ဍန်းကိုအဲ့လိုကြမ်းကြမ်းမပြောနိုင်ဘူးခန္ဓာကိုယ်ကပူလာတဲ့အခါမှာစိတ်ကအဲ့ဘက်ကိုပြင်းပြင်းရောက်သွားတာအဲ့ဆိုတော့စဉ်းစားကြည့်ယုံကြည်ပေါ်စိတ်ကရောက်သွားပြီဆိုရင်ယုံနေနိုင်ရှုတာမှမဟုတ်တာဘူးမကောင်းတဲ့ပေါ်စိတ်ကရောက်သွားပြီဆိုရင်စိတ်ရဲ့ငြင်းချမ်းမှုဆိုတာရှာလို့မတွေ့တော့ဘူးတချို့ကြတော့အဲ့လိုမဟုတ်ဘူးညောင်တာညာတာကြိုက်တာခဲတာမရှိပေမဲ့စိတ်ကအမြဲတမ်းပူလောင်နေတာလူကြည့်လိုက်အမြဲတမ်းထိုင်နေပေမဲ့လို့ခေါင်းကလှုပ်လှုပ်တာဒါကြောင့်မို့လောကမှာပေါ့နော် hard working နဲ့ smart working ဆိုတော့နှစ်မျိုးသုံးတာကိုဗျကာယအားညာနာအားပေါ့နော်ခန္ဓာကိုယ်ကိုသုံးပြီးတော့အလုပ်လုပ်တဲ့ပုံကိုကြတော့ဒါ hard working ဆိုတာသုံးတယ်သူကြတော့ခန္ဓာကိုယ်ပင်မန်းတယ်စိတ်ကတက်တောက်တက်တိုင်းရှိတယ်ဘာဖြစ်လို့ဆိုဒီဟာပင်မန်းမန်းလုပ်ပြီးရင်ချလိုက်ရင်သူ့လောက်ပြီးသွားတွင်းနေစရာမလိုဘူးအဲ့ဒီပုဂ္ဂိုလ်ကကိုပင်မန်းတတ်ပါတယ်စမဝကင်သမားကြတော့အဲ့လိုမဟုတ်ဘူးလီလီပင်မင်သူမားစရာမလိုဘူးဒါမဲ့ခက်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 သူတွေးရတယ်အဲကောင်ခန်းတော့မှနေတာမှန်တယ်တွေးလိုက်တဲ့အတွေးတွေကသူ့ကိုပိုက်ဆံရစေတာမှန်ပေမဲ့သူ့ရဲ့စီစဉ်တယ်ပြုတ်သွားစေတတ်တယ်ဗျအဲ့ဆိုစိတ်ပန်းတယ်ခန္ဓာကိုယ်သက်သာတယ်စိတ်ပင်မန်းတယ်အဲ့ဆိုစဉ်းစားကြည့်အဲ့ဒီနှစ်ယောက်ကတော့ပေါင်းမိမှအဆင်ပြေတာတယောက်ကလည်းပဲလောက်ကိုအလုံးနဲ့တူအောင်လောက်တယောက်ကလည်းပဲတွေးကိုတွေးနဲ့တူအောင်တွေးရင်အားလုံးအဆင်ပြေတယ်အဲဆိုကိုလည်းတက်တာစိတ်နဲ့တက်တာတာကိုကိုလည်းပန်းစိတ်နဲ့ပန်းနေရင်ကြိုက်တယ်လို့တရားမှန်ကြိုက်တယ်လို့တရားဟောတရားမတူဘူးအဲကြောင့်ကိုရောစိတ်ပါငြင်းညမ်းနေမှာကိုတို့ဖြစ်တာစိတ်ကငြင်းညမ်းတယ်ကိုကမပင်မန်းရင်မရဘူးဆိုပါစို့ဗျာစိတ်ကောက်တော့တရားတက်တကယ်နာကျင်တာပေါ့နော်ဖះတကယ်ကူးကျင်တယ်ဒါပေမဲ့ဘက်ကဂွီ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 မြင်းနေလဲအစင်မပြေဘူးအဲ့ဒါဆိုဘာလို့လဲဆိုတော့အစာကိုနည်းနည်းတော့ထည့်ပြရတာပေါ့နော်ဩအစာလွန်သွားပြန်တော့လဲမရတော့ဘူးငှက်တိုင်းငှက်တိုင်းနဲ့ကြာသွားပြန်ရောဒါကြောင့်မို့ကိုယ်နဲ့စိတ်က balance မြင်နေဖို့လိုအပ်တယ်ဒါကာယပဒ္ဒတိစိတ်တပဒ္ဒတိကိုရောစိတ်ပါတက်တောက်တက်တာရှင်းနေရမယ်လို့ပြောတာဒါမှကုသိုလ်ဖြစ်တာဒါကြောင့်မို့မလောပါနဲ့တချို့ဆိုကုသိုလ်လုပ်ပြီးတော့ဒါလောတယ်ဦးဇင်းတို့ဆိုစင်ကမွာတို့ဆိုအမြဲတမ်းသင်ရတာပေါ့နော်ဆွမ်းနာကတ်တယ်အေးစစ်တော့ဗမာတွေရဲ့အတွေ့ကစင်ကာပူအချိန်နဲ့ဗမာအချိန်ကိုလေအမြဲတမ်းလည်းနေကြည့်တာပြီဦးဇင်းတို့စင်ကာပူနေရင်စင်ကာပူအချိန်ပဲသွားမှာပဲဒါပေမဲ့အချိန်ကြီးကတို့ကအတိတ်တိုင်းပဲဗျနေကိုကြည့်ပြီးရွှေ့တာမဟုတ်ဘူးနိုင်ငံလိုက်ရှောက်ရွှေ့တာအခုဆိုရင်ထိုင်းနေဆိုဦးဇင်းတို့ကနေ30กว่าတယ်စင်ကုန်လေးဆိုတနိုင်ခွဲกว่าတယ်ဘာဖြစ်လို့သူနေကြည့်ပြီးရတာလဲစင်ကုန်မှာဆိုပါဆိုစင်ကုန်ဆိုရင်မွန်းတဲ့တဲ့အချိန်ကအစောဆုံးဆိုရင်တနိုင်မှတင်းတော့မှမွန်းတဲ့တာနောက်ကြဆုံးရှိတယ်တနိုင်ခွဲဦးဇင်းတို့နိုင်ကြည့်ရတာမဟုတ်ဘူးလေအချိန်ကြည့်ရတာဟုတ်ဟာရှင်မအချိန်နိုင်မဟုတ်လားသူကကာလဝိကာလဆိုစကလုံးနဲ့တွားတာလေဒါပေမဲ့ဗမာတွေအဲ့လိုမတွေးတာဘူး။သူကနိုင်နဲ့ပဲသူကတွေးတာပေါ့။သူတို့ရောက်တဲ့ချိန်နောက်ကျသွားတယ်။ဆိုပါစို့အာဆနေခွက်လောက်ရောက်လာမယ်။တရားလည်းနာကျင်သေးတယ်။ဟိုမှာလည်းလုံးမပြီးတော့ဟာပြပြပြနဲ့။အာသူတို့ကြည့်တော့လေတားပင်မန်းတာ။တရားနာလည်းမဖြောက်ဘူး။ဘာဖြစ်လို့နောက်မှမပြီးသေးလို့နောက်မှမပြီးသေးလို့နောက်မှမပြီးသေးလို့။အာဘုံကြီးဆုံးကတဲ့ခါမှလည်းအာရှင်များအချိန်လုံးလုံးတော့အဲ့လိုဖြစ်နေတတ်တယ်။မဟုတ်ဘူး AC AC အဲ့လောက်ဒီပူစရာမလိုဘူး။ဘုံကြီးလို့ဘုံကြီးသေးတယ်။စိတ်ပန်းကိုပန်းနေရင်ကုသိုလ်မဖြစ်ဘူးပါဝင်လို့တောကဝင်နေလို့ငြင်းချမ်းမှုဖြစ်စီတာတောကပဲပတ္တိယငြင်းချမ်းမှုကိုဗျအဲ့ငြင်းချမ်းမှုဖြစ်စီတာတောကရှိနေမှာဘလုံနည်းနဲ့မှကုသိုလ်ဖြစ်ဖို့မလို့ပြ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 နဲ့ဟိုလူအော်ကဒီလူအော်ဟာမပြီးသေးတော့မှလောတော့ဟာမပြီးသေးဘူးလားတချို့ရှိတယ်သူကိုယ်တိုင်ဝင်မလို့လက်ညှိုးကြီးထိုးထိုးနဲ့ဟာမပြီးသေးဘူးလားမပြီးသေးဘူးလားဦးဇင်းတို့လည်းတော်တော်ကြိုက်တယ်ကိုယ်တိုင်ဝင်လောက်လိုက်တယ်ဝင်လို့တယ်မင်းမြန်ပြီးတာပေါ့ဒါကြောင့်မို့ကုသလုပ်တဲ့လုပ်ငန်းမှာမလောပါနဲ့မလောပါနဲ့ဆိုတာပြင်းပါလို့ပြောတာမဟုတ်ဘူးနားလည်မှရှိတယ်အာဘုန်းကြီးကမလောပါနဲ့ ECR ရှောက်တယ်အဲ့လိုလောမလုံးနဲ့လေအဲ့ဒါကြောင့်ကန်ချခံရမှာပေါ့အာရှင်မြတ်မျိုးမျိုးပဲစိတ်မပူပါနဲ့လူမလောပါနဲ့လှုပ်သင်းတာကိုတော့ပြီးအောင်လုပ်ပါတချို့မဟုတ်ဘူးနောက်ကနေတော့လိုက်လောင်နေတာမိလိုက်ရှို့တာမိချေကိုင်းမိရှို့လို့ပဲတခါကျတချို့တငယ်ချင်းရှိတယ်နင်းနင်းနင်းတော့ထိုင်နေနေတော့ထိုင်နေနေတော့ထိုင်နေကူတာကိုမလို့ခြင်းဘူးနေတော့ထိုင်နေတော့
อ่าบาพี่รู้เลยตังเงี้ยอ่ะมีชื่อเลยงาเสกุญีโลเพราะตังเงี้ยมันไปอยู่ดิเสียမျိုးစွင်တော့ပဲထုတ်လို့ရမှာနော်မိဘစွင်ပို့ဆိုးမှာပေါ့ဦးစွင်တော့ကံကောင်းတယ်ပြောလို့ကံဆိုးတယ်ပြောမှာမနေမိဘနေရမနေဘူးအခုနေအခုနေတယ်အိုမတိရဆိုတော့တင်းနေနေလို့စကားတော့မပြောဘူးအဲ့ကြောင့်မိဘနဲ့ပတ်သက်ဘာမှပူဇော်မလို့ကိုလန့်ကိုရှောက်ပဲဟန်ကြတယ်ပူဇော်လည်းမလုပ်ဘူးလေဒီကသူနေကောင်းနေဖို့ရည်ကြီးတယ်ဒါဦးစွင်တော့လောက်ရတာပဲနေကောင်းနေဖို့ရည်ကြီးတယ်ကျန်မဲ့ကောင်းနေဦးစွင်တို့ဆင်ပြေပြီကျန်တဲ့ဥစဉ်သွားပြီးတော့ချုပ်ချက်တော့မရဘူးသူသူလည်းသူ့လိုသူနေခဲ့တာပဲကိုယ်လည်းကိုယ်လိုနေတာပဲအဲ့ဆိုတော့တော်တော်ဆင်ပြေတယ်သူကတော့ပြင်းမပြင်းတော့မသိဘူးနော်ကိုယ်တော့တော်တော်ဆင်ပြေတယ်ဘာလို့ဝန်ထုတ်ဝန်မို့လို့ကိုမထင်ဘူးဥစဉ်တွေပြောစရာလည်းမလိုသူ့သူနေပေါ့ကိုယ်လည်းကိုယ်ကိုနေဆိုဆင်ပြေတာပေါ့နော်အဲ့ဆိုရင် agent တာပေါ့အဲ့လိုမျိုးပဲနဲ့တာကြီး link လောက်ထားတဲ့အခါမှာ control လုပ်တတ်တယ်ဒါဘယ်လိုနေရမလဲဘယ်လိုစားရမလဲရောက်ကစားဆင်ပြေပြီမဲ့အဲ့လိုထိ ंछ ွတာကြာလာရင်အစင်းမပြေတော့ဘူးစိတ်တွေပင်ပန်းလာတယ်စိတ်တွေပင်ပန်းလာပြီဆိုညဉ့်ညံ့မှုမရှိတော့ဘူးညဉ့်ညံ့မှုမရှိရင်စိတ်ချကုသိုလ်သာလုပ်နေရတာတော့ကရင်ထဲမှာရှိနေတယ်အဲ့ဒါကုသိုလ်မဖြစ်တော့ဘူးဒါကြောင့်ကာယပတ္တိစိတ်တပတ္တိဟာကုသိုလ်ဖြစ်ခြင်းအကြောင်းစကုဝါထဲမှာသူတို့နှစ်ခုပါတယ်ဗျာပြီးတော့မှပြန်လေ့လာကြည့်ပါအဲ့ကြောင့်ပြီးတော့မှောင်လေ့လာလိုက်ရင်လေအတော်လေးစင်ပြေတာအတော်လေးကိုစင်ပြေတာစနစ်ကျသွားတာပေါ့နော်စိတ်ကိုလည်းထထသွားတယ်သူများနဲ့ပေါင်းတဲ့ခါမှလည်းပေါင်းတက်သွားတယ်ဒါပေမဲ့အပေါ်ယံလေးလောင်နဲ့တော့မရဘူးနော်ငါတို့အပြီးမှလေးလာခုတာဒီကပြန်ပြောင်းသွားပြီးမှသင်ခဲ့တာမလဲဒီဖုန်းလည်းမလဲဝယ်ဟုတ်တယ်တော်တော်မလဲဘူးလို့ဘယ်လိုလဲဆက်ဆက်တိမ်မခံပေါ့နော်တော်သေးတာရှင်ဖုန်းဖြစ်နေလို့ဖုန်းဖြစ်နေလို့ဒီလောက်ပြောရတာပေါ့ဘူးဖြစ်နေရပါလားလက်တော်ကြီးရမှာပေါ့တခါကျရင်ပုံစံမကြတာပေါ့နော်ကုသိုလ်ဖြစ်မှန်းမသိအကုသိုလ်ဖြစ်မှန်းသူတို့ကလုံနေတဲ့အလုပ်ကိုပဲသူကကုသိုလ်ထင်တာမဟုတ်ဘူးဖြစ်တဲ့စိတ်ကကုသိုလ်လုံတဲ့လို့ကမင်းမဟုတ်ဘူးဒါဆိုရင်လုံပဲနေရမှာလားတဲ့စိတ်ချအဲဆိုရင်ဘာကုသိုလ်မှဖြစ်မှာပေါ့ကိုယ်နဲ့လုံရတဲ့ကုသိုလ်ရှိတယ်နှုတ်နဲ့လုံရတဲ့ကုသိုလ်ရှိတယ်စိတ်နဲ့လုံရတဲ့ကုသိုလ်ရှိတယ်ဒါမဲ့ကိုယ်နဲ့လုံတဲ့ကုသိုလ်မှစိတ်မပါဘူးလားပါတာပဲနှုတ်နဲ့လုံတဲ့ကုသိုလ်မှလည်းစိတ်ကပါတာပဲစိတ်နဲ့လောက်တဲ့ကုသိုလ်မှလည်းစိတ်ကပါတာပဲစိတ်မပေါင်းနဲ့လှုပ်လို့မှမရတာအဲ့ဒါကြောင့်သူကကိုယ်နဲ့လောက်တဲ့ကုသိုလ်မှဆိုရင်ကာယပတ္တိစိတ်တပတ္တိကိုရောစိတ်ပါအေးအေးချမ်းချမ်းရှိပါစေအဲ့ဒါပြောတာဒီမဲ့အဲ့ဒါမှပတ္တတိတန်ဘောစဉ်ကိုတူပွားစရာရောက်တယ်တဲ့အောက်မှာခခွေတနည်းအားဖြင့်တဲ့ပတ္တိတံဘောစဉ်ဖြစ်ခြင်းအကြောင်းခုနှစ်ပါးရှိတယ်ငြိမ်ချမ်းစေမဲ့အရာကိုရောစိတ်ပါအေးချမ်းစေမဲ့အကြောင်းခုနှစ်မျိုးရှိတယ်ဒါတွေတတိထားပူလောင်နေတယ်လို့ကိုယ့်ကိုသိရင်ပေါ့နော်ပြောင်းလို့ရတဲ့ပုံစံတတော်ကိုကျေးဇူးများပါတယ်စိတ်ကျဉ်းနှံ့မှုရာစီမဲ့အရာကိုလည်းကိုယ်တိုင်ရှာသလိုစိတ်ရဲ့ငြင်းချမ်းမှုဘဝရဲ့အေးချမ်းမှုကိုရာစီမဲ့အရာကိုလည်းကိုယ်တိုင်ပဲသိအောင်လုပ်ပြီးကိုယ်တိုင်ပဲကြောင်ရှာတာပါကုတရားရတာမရတာခဏထောက်မဲ့ဖို့ရတာမရတာအဝေးချန်နေတယ်ဒါမဲ့နေတဲ့ကာလမှာပီတိပတ္တိပျော်ပျော်ရွှင်ရွှင်ငြင်းငြင်းချမ်းချမ်းနေဖို့လိုတယ်ဦးဇင်းတော်ကတော့စူပီးပျော်ရွှင်ငြင်းချမ်းပါစေပေးလို့ပြည်တာမဟုတ်ဘူးပေးတဲ့တိုင်ကျင့်လို့ပြတာအဲကြောင့်ပေးတဲ့ဆုနဲ့ပြရပါလို့လို့ပြောမယ်စားပေါ့နော်ပေးတဲ့တိုင်ကျင့်သုံးနိုင်ရပါလို့ဤလို့သွားရတာအဲ့ဒါမှအဆင်ပြေတာဘူးနိဗ္ဗာန်ကိုအမြဲဆုံးရောက်ပါစေဆိုပေးတဲ့ဆုနဲ့ပြပါစေဆိုအဲ့လိုပြောမယ်စားနိဗ္ဗာန်ကိုအမြဲရောက်ပါစေလို့ပြောရင်ရှင်ပြန်ပေးတဲ့ဆုနဲ့ပြအောင်ဖျားဖြစ်နိုင်ရပါလို့ဖျားဟုတ်စီပြတာပေါ့ရှင်ပြန်လောက်တာနဲ့ပြင်မတရောအကုန်လုံးပြောင်းမှုပြောင်းစရာမလိုပါဘူးစိတ်ထဲမှာစိတ်ထဲမှာထားရတာထုတ်ပြောစရာမလိုဘူးအရာရာလည်းပြောင်းစရာမလိုဘူးစိတ်ကိုတော့ပြောင်းပြရတယ်ဗျရှင်ပြန်ရရှိလိုက်တာပတ္တိဖြစ်ကြောင်းပြောပြောပါတော့အချိန်ကြီးပြောလို့မမီလို့ရစ်နေမမီဘူးလေပြောတဲ့အခါမှာ
ချက်ပြောရတာကိုစကလုံးကနဲတာမှန်ပြီမဲ့အတိကအမြင်များလေးချက်ပြောမှပုံစံဆောင်ပြောရတာကိုဗျာတရားနာတဲ့ပုဂ္ဂိုလ်တွေသင်တတ်တဲ့ပုဂ္ဂိုလ်တွေအားလုံးကလေစိုက်တူတာမဟုတ်ဘူးစိုက်မတူရင်ပုံစံဆောင်ပြောရတယ်ဦးဇင်းတို့သင်ဖို့တဲ့သင်ကြားချက်ပေါ့နော် Who is your audience ကိုယ့်ရဲ့စကားနားထောင်တဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတာကိုသိဖို့ပေါ့နော်ဒါပေမဲ့ကိုကတော့အဲ့လောက်တိမသိနိုင်ဘူးမသိနိုင်တော့ကိုကိုနှိပ်ချလိုက်တာပေါ့နော်။အော်ကိုပြောမယ့်စကားကိုဘယ်သူမှနားမလည်နိုင်ဘူး။ဒါဆိုရင်နားလည်အောင်တော့ငါရှောက်ပြီးတော့ဝေဝိုက်ပြီးပြောရမှာပဲ။အဲ့လိုတွေးရတာပေါ့။အေးငါပြောတဲ့စကားနားလည်မှာပဲဆိုခပ်ပေါ်ပေါ်လို့တော့မရဘူးလေ။ဘာလို့ဆိုတည်တဲ့အချိန်ပဲ။ဥစဉ်ဗမာတွေကဗုဒ္ဓဘာသာကိုယူခဲ့တာကြားပေါ့။ကိုကလည်းသိမဲ့ထင်လို့အပေါ်ယံပြောခဲ့တာ။ကိုလည်းသိတဲ့ထင်လို့နေခဲ့တာ။လုံးလည်းတလွဲ့ကြီးကြီးပဲ။အဲ့လိုတလွဲ့လောက်တဲ့ပုံကိုကြည့်လိုက်ကွန်ပျူတာပုံကိုကြီးပဲစပင်နေတဲ့ပုံကိုကြီးကမှားတာနေတဲ့အချိန်မှာစပင်ဖြူတဲ့ပုံကိုကြီးကမှားတာများနေပြီ။အဲဆိုတော့မတတ်နိုင်ဘူးဆိုလို့ပြောတာတော့ပြောမှာပဲပေါ့နော်။ဒါနောက်တစ်ချိန်နောက်တင်တဲ့အချိန်မှာဒါကိုဆက်ပြီးတော့ငင်းချင်းအောင်ကိုရောစိတ်ပါငင်းချင်းအောင်ပေါ့နော်။ဘလို့နေထိုင်ရမလဲဆိုတာကိုသူပြောပြပေးပါလိမ့်မယ်။နော်ပျော်ရွှင်အောင်နေထိုင်ဒီလဲသူပြေးပြီအဲ့ဒါတော့မှပျော်အောင်နေတတ်ဘူးဆိုရင်တော့ကိုမိုက်တာပဲအခုငြိမ်ချမ်းအောင်နေထိုင်နေသူပြေးအောင်ပါဒါလည်းမနေတတ်သေးဆိုတော့လေဖို့ပဲရှိတော့ရှင်ပြိုင်အဲ့စကားအစားအစမပြေးဝဲရှိတော့ပြောလို့မရဘူးလားဟုတ်ဆုံးဆုံးလေးပို့ရတာမတတ်နိုင်ဘူးဘုရားတို့လည်းပဲစကားယူပြောချင်တာပေါ့ဒါပေမဲ့လူကြီးရတာယူပြောလို့မရတော့ဘူးစီရပေးတာမတော့ချင်ဘူးမတော့သိမယ်ဗျာသူပြောတယ်အော်ဟုတ်ကဲ့တော့မယ်အဲ့လိုဖြစ်သွားတာလေမတော့ရင်နေမကောင်းဖြစ်မှာပေါ့လုံးနေလို့မရဘူးအခုအတိတဲနေမယ်ဖြတ်နှက်လိုက်ရတာတော့ပါလားမတော့ဘူးလားမတော့သိမှာအာကျွန်တော်မသိအဲ့တော့ဒါပဲအဲ့နည်းနဲ့သွားမယ်ဆိုတော့မထက်နိုင်ဘူးအဲ့လိုလောရတာပေါ့နော်ရှင်ပြရေစကားတက်နေတယ်လို့ချူချူသားသားပြောပါကိုပဲအရင်ပြောကြည့်နိုင်ပါအောင်အိမ်မှာရှိတဲ့လူတွေကိုအရင်ပြောကြည့်နိုင်ပါအောင်နော်ရှင်ရတော့မလို့တော့ဟုတ်တယ်ခုမှပြရမဟုတ်ပါဘူးဒါတော့စကားအနေနဲ့ပြောရတာပေါ့နော်တကယ်ကသိစေခြင်းနဲ့ဆန္ဒပဲရှိတာပါတကယ်ကိုသိစေခြင်းပါတယ်တကယ်ကိုသိစေခြင်းပါတယ်ဘဝရတဲ့အခါမှာပျော်ပျော်နေစေခြင်းပါတယ်ဒါပေမဲ့အပျော်လွန်ပြီးနေတာမျိုးမဖြစ်အောင်ငြိမ်းချမ်းစွာနေတတ်အောင်လည်းနေစေခြင်းပါတယ်သိစေခြင်းပါတယ်အဲ့ဒါကြောင့်ခုဒီနေ့ပြောတာပေါ့ပျော်အောင်နေုံနဲ့မရဘူးငြိမ်းချမ်းနေဖို့လည်းလိုတယ်နောက်ထပ်လာမယ်ငင်းကြောင်နေုံနဲ့မရသေးဘူးတင်းကြောင်လည်းနေရတယ်ဟာရှင်မြန်လေးဖို့တော်တော်များပါလားမှန်တယ်တာဘဝပဲအဲကြောင့်ဒီလိုစည်းကမ်းနဲ့မနေကျင်တော့ဘူးဘာမှမလုပ်ကျင်လို့ဆိုနိဗ္ဗာန်သာသွားပြီတော့ဘူးအဲဆိုနိဗ္ဗာန်အခုသွားလို့ရမှာမဟုတ်တာကျင့်မှန်သွားလို့ရမှာအဲဆိုမထုဘူးနေလဲကျင့်ရမှာပဲသွားလဲကျင့်ရမှာဆိုကျင့်ရုံပဲရှိတာပေါ့ဗျာမတတ်နိုင်ဘူးလေရှင်မြန်ဘာမှမလုပ်ပါလားဟုတ်တယ်ဗျာဒါဘဝပဲဗျာဘဝပဲဘဝပဲအဲ့တရားကိုနာတာတရားကိုလေးလာတဲ့ဆိုတာကိုမသိသေးတာတွေကိုသိဖို့တနည်းပြောဆိုရင်ကိုယ့်ရဲ့ဘဝကိုပုံမူကောင်းမွန်စေဖို့အတွက်တရားကိုလေးလာတာပါဗျာအာရရာတက်ပြီးတော့လေးလာတာမဟုတ်ပါဘူးเนาะအဲ့ကြောင့်ပြုပြင်ကြပါကောင်းနေထိုင်ကြပါဓမ္မသာဘဝတစ်ခုရတဲ့အတွက်အကျိုးရှိမှာပေါ့เนาะဒါကြောင့်မို့တရားချေခင်သတော်စင်များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြုကိုပွားမြံအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကဘုရားစာရှိတဲ့အရိယသံဃာတော်များမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူကောင်းများဖြစ်ကြပါစေကုန်တည်းဘုဒ္ဓသာသနာ့စီရင်တည်ထည်သူဘုဒ္ဓသာသနာ့စီရင်တည်ထည်သူဘုဒ္ဓသာသနာ့စီရင်တ
ချမ်းမှာစိတ်ချမ်းသာကြပါစေ။